၎င်းတော့ကျေးဇူးရှင်ဖခင်ဆရာတော်ဘုရားကြီးသည်မိုးကောင်းပြားနိုင်ပဲဒုတိယနေ့ဖြစ်သည့်တနင်္ဂနွေနေ့တနင်္ဂနွေနေ့တွင်လာဇန်း6ရက်နေ့ဆက်လက်ဟောကြားပါသည်အားလုံးတရားကိုနာကြားယူနေအပေါင်းတို့သည်တန်တော်မှလွတ်အောင်ကြိုးစားအထုတော်မူနေကြပါစေခင်ဗျာမနေ့ကဟောတဲ့တရားဟာမှန်ပါဘုရားကဖြစ်ဖြစ်မြောင်ကြည့်ဖြစ်ဖြစ်အဲဥပဒေစာပိုက်ကလေးတွေ့ရလို့မနေ့ကဟောပြတာပါမှန်ပါပါဗျာနော်ဖြစ်ဖြစ်မြောင်ကြည့်ဖြစ်ဖြစ်မောအောင်ကြည့်ဖြစ်ဖြစ်ဆုံးအောင်ကြည့်ဒါပဲကြည့်ခိုင်းတယ်မှန်ပါပါဗျာဖြစ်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 ကိုမြောင်ကြည့်ဘယ်ဖြစ်ဖြစ်ကြည့်မလဲဖြစ်ဖြစ်ကိုမောအောင်ဘယ်ဟာကိုမောမလဲမှန်ပါဖြစ်ဖြစ်ဆုံးတာကဘယ်ဟာကိုဆုံးအောင်ကြည့်မလဲမှန်ပါရုပ်နာကမဖြစ်ဖြစ်မှန်ပါยุคธรรมอนันตมะธรรมะแต่ก่อนปรมัตตระมาพ่อมาเปียเอกังปรมัตสัจฉิมาละวะยุคธรรมอนันตมะဆိုတာကသဘာဝတရားကြီးมาละวะဥပဘောတရားဓမ္မတက်တကြီးมาပါအဲ့တော့ပုဂ္ဂိုလ်တွေအရေးကြီးဆုံးအချက်တွေကဘာလဲဖြစ်ပြက်ကိုยุคธรรมอนันตมะကိုမရှိတဲ့တရားကြီးကိုရှိတယ်ထင်ပြီးတော့အဲ့ဒီဖြစ်ပြက်ကြီးတော့တခါတည်းတရားချဦးချပေါက်ကြီးဖြစ်လာမှန်ပါလဲကုံပါဗျာလဲကုံလဲကုံတော့တာပါမှန်ပါပါလဲကုံတာဘာကြောင့်လဲဆရာအရေးကြီးတယ်မှန်ပါအရေးကြီးပါဗျာဖခင်ကလည်းဒီမှာ928ချိန်ဆိုလားဗာလဆလားဟိုတဲ့မှန်ပါမှားထားဖြစ်တာနော်မှန်ပါဟေးအရေးကြီးတယ်ဆရာกว่าမှန်ပါဆရာဆရာတယ်ဆရာကလည်းပဲသူဘယ်လိုတတ်သွားတယ်ဖခင်ရှင်ကိုတော်မြတ်ကြီးကသူရထားတဲ့တရားတွေကြတော့တခါတည်းဟောပြောလိုက်တယ်ဆိုတော့တဘုတ်တခါထာလေးကိုသဘောပေါက်အောင်ဟောလိုက်တော့တခါတတိကုန်နေပါပါကျွတ်ကုန်ပါကျွတ်တောင်းပါညာနော်ပါပါတို့ဘုရားရှင်ကိုတော်မြတ်ကြီးကမကျင့်မဲနဲ့ဟောတယ်တရားလားမဟုတ်ပါဗျာဟမ်ကျင့်ပြီးမှဟောလာပါကျင့်ပြီးမှဟောပါပါအဲ့တော့တခါကြီးလည်းပဲဒီမဲ့တရားဟောရင်ကျင့်ပြီးမှဟောမှန်ပါပါဗျာနော်မကျင့်မဲနဲ့ဟောနေရင်အပိုးပေါ့ဗျာအပိုးပါဗျာဥပဒေတို့ကြောင်းပါမှာဒီမဲ့လက်ဥတော်ကတော့မကျင့်မဲနဲ့ဟောနေတာရှိတယ်မှန်ပါဘယ်လိုလဲဆိုတော့အခုပဇင်းခံပြီးပါပြီပါပါပဇင်းခန္ဓာဘယ်လိုဟိုတဲ့ဘွက်ကဟိုပသိညုံးကကိုတော်တစ်ပါးရှိပါပါအဲ့ဒါကမ္မထမ်းပြဆရာပါပါကမ္မထမ်းပြဆရာ तू ကပြနေတာကရုပ်ပြက်နံပြက်ပြနေတာအဲ့တော့အင်းဒီကိုတော် तू လည်းမမြင်မဲနဲ့ရုပ်ပြက်နံပြက်တွေ तू ပြနေတာပါပါအဲ့တော့အခုဝါရွင့်ကြတော့ဥပဒေကနေပြီးတော့ तू ဖမ်းတော့ပါပါကမ္မထမ်းပြဆရာဖမ်းတော့ပါပါဟာနော်အဲ့တော့သူကရုပ်ပြက်နံပြက်ပြနေတာကိုမှန်ပါတကယ်ပြက်တဲ့ဟာကိုပြတာမဟုတ်ဘူးရုပ်နဲ့နံဖြစ်ပြက်အဲ့ဒါပြမှန်ပါပြတော့အဲ့တော့ရုပ်နံဖြစ်ပြက်ပြအဲ့တော့သူ့ကိုတင်ပြီးတော့တခါတည်းဒီဝါနဲ့တင်ပြလိုက်တော့အဲ့တော့ဥပဇင်းကသံဃာတွေလည်းများတယ်ဥပဇင်းကအခုဒိဋ္ဌာမှာသံဃာတွေအားကြီးတယ်မှန်ပါသံဃာတွေကဟိုတဲ့လောက်ရှိတယ်30လောက်ပဲမှန်ပါသံဃာ30လောက်ပဲပိလရှင်နဲ့တက္ကမနဲ့ဆိုတော့အလုံးဆိုလို့ရှင်ပြန်200နည်းနည်းလောက်ရှိတယ်မှန်ပါဒိဋ္ဌာတွေအဲ့တော့သံဃာရင်းဝင်တော့အဲ့တော့ကိုတော့ဟိုတော့ငါပြနေတယ်အဲ့တော့သဘောတင်ပြီးတော့ဒီကလက္ခဏာတင်ပြီးတော့တခါတည်းကိုသဘောပြတယ်စိတ်အစဉ်လေးတွေဖြစ်ပုံကိုလောဘဒေါသမောဟဆိုတဲ့ဖြစ်နေဖြစ်ပြနေတဲ့ဥပါဒံတရားတွေကိုအဲ့ဒါပြောမှန်ပါအဲ့တော့ကိုတော့ဟိုတော့ငါတရားပြနေတာဘယ်နဲ့ကိုမမြင်ဘဲနဲ့ဘာလို့ဒီလိုပြတာလဲတပည့်တော်အရှင်ဖျားပြောလဲခံရမှာပဲဗျာတဲ့တပည့်တော်ကတော့သိတယ်ထင်ပြီးတော့ပြနေတာပဲဗျာအရှင်ဖျားသိတယ်ထင်ပြတော့အရှင်ဖျားပြတဲ့ပုံကိုယ်တွေအဲကိုချိုးအပေဖေးကမလွတ်ဖဲနဲ့ဆိုတော့အရှင်ဖျားအထင်ကြီးပြီးတော့အရှင်ဖျားနဲ့လိုက်နေလို့ရှင်အရှင်ဖျားနောက်ကပုံကိုယ်တွေအရှင်ဖျားသွားတဲ့နောက်လိုက်ရမှာဗောမှန်ပါလိုက်ရမှာပါဗျာအာဟုတ်တယ်ဗျာတပည့်တော်မှားပါတယ်ဗျာတဲ့ကဲဒါမျိုးဦးစင်းကပြောမယ်မတိဘဲနဲ့ပြနေတာလိမ့်ပြမှန်ပါလိမ့်ပြနေတာပါမလိပဲနဲ့လိမ့်ပြမှန်ပါမရှိပဲနဲ့ပြမရှိပဲနဲ့ရှိတယ်ဆိုပြီးတော့ပြမှန်ပါတလိမ့်တာမှန်ပါမလိမ့်ဘူးလားလိမ့်တာပါဗျာမရှိတဲ့လူကရှိတယ်လို့ပြောလို့ဖြစ်ပါ့မလားမဖြစ်ပါဗျာဘုရားရှင်ကိုတော်မြတ်ကြီးက तू ရှိတာကို तू ရှိတယ်လို့ပြောတယ်မှန်လားပါဗျာနော်ငါသုံးလို့မကုန်နိုင်ဘူးဆိုတော့သုံးလို့မကုန်နိုင်ဘူးလို့ပြောတယ်မှန်လားပါဗျာနော်ငါပေးတဲ့ဥစ္စာကိုရအောင်ယူရမှန်ပါနော်သူကရှိတာပေးတာကိုရှိလို့ပေးတာပါရှိတာပေးလိုက်တော့အဲ့တော့ तू ဘာတွေပေးလဲမင်းတို့လက္ခဏာမြောင်ကြည့်ဟဲ့မှန်ပါဗျာမပြောဘူးလားပြောပါဗျာလက္ခဏာမြောင်ကြည့်တယ်လက္ခဏာရေး၃ပါးမှန်ပါဗျာ
มังลาวะลักษณะยิทรงบาสรุปสรุปปัญญาหลุดเต็มซามังลาวะลักษณะทรงบาสรุปลักษณะยิทรงบาสรุปนาอิสามัญญะลักษณะมังลาวะยกอิสามัญญะลักษณะมังลาวะลักษณะทรงบามังลาวะงานับตะคาแท้ไล่ลงเช่นปัญญาหลุดขอละมั้ยฎัฏอิสามัญญะลักษณะมังลาวะฎัฏอิสภาวะลักษณะมังลาวะยกอิสภาวะลักษณะยกอิสามัญญะลักษณะงานอิสภาวะลักษณะ นาอิสภาวะลักษณะอรูปะอิสภาวะลักษณะอรูปะอิสามัญญะลักษณะมังลาวะลักษณะนี้มังลาวะลักษณะนี้วิปัสสนาโยคีปกว่าลักษณะมีมามังลาวะลักษณะมีไล่ลงลักษณะยกกูมีไล่ลงลักษณะยกกูสิเห็นเพียงไอ้ล่ะหลูบอหลูซอเว้ยมังลาวะเนี่ยลักษณะมาตะลงมาไม่ได้ปูดาสิไก่ทาสิเอราสิสู่สังฆาจิคลีลีเลยสิเท่ว่ะนะนุญญาณาสิคลีลีเลยสิ ตีบาเลยครับคลีนี่แหละเมียนโลไม่ตีกูล่ะตีบาเลยครับคลีนี่แหละจ้าโลไม่ตีกูล่ะตีบาเลยครับคลีนี่แหละนานโลไม่ตีกูล่ะตีบาเลยครับคลีนี่แหละซ้าโลไม่ตีกูล่ะตีบาเลยครับคลีนี่แหละที่โลไม่ตีกูล่ะตีบาเลยครับคลีนี่แหละที่โลไม่ตีกูล่ะตีบาเลยครับคลีนี่แหละตะขาตะลีเมียก็ตู้คลีอเมียนี่ไปแล้วไอ้จ้ะอเมอเมชะเนี่ยชะเนี่ยมันไม่เปียวล่ะเปียวบาเลยครับเอ๋เด้เปียวบาเลยอเมปูเด้โลไม่เปียวล่ะเปียวบาเลยปูดาคลีนี่แหละ
သန္တရာလဇတ်ပြည့်တဲ့ကသိတယ်သိတယ်မှန်ပါပါဒီအသီးတွေကဘာလဲမရှိတဲ့တရားတွေလျှောက်သေးပြီးတော့ဥပါဒံတရားတွေသိတယ်မှန်ပါပါဗျာအဲ့ဒီလိုဥပါဒံတရားတွေကိုလျှောက်သေးတော့သင်္ခါရဒုက္ခကြီးရကြမှန်ပါပါအဲ့ဒါကြောင့်မလို့ဒီနေ့ကအကြောင်းခံပြီးတော့ပုဂ္ဂိုလ်တွေသိကြပါသေးလို့ဆိုတော့နိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်လည်းခက်ရှက်ရှက်မှန်ပါမလိုချင်ပါဘူးမလိုချင်ပါဘူးနိဗ္ဗာန်လိုချင်တာကဒီမှာသင်္ခါရဒုက္ခကိုမြင်မှနိဗ္ဗာန်လိုချင်တာမှန်ပါပါဗျာသင်္ခါရဒုက္ခကိုမြင်မှဒီဒုက္ခသင်္ခါရကဘာလဲဒီဒုက္ခသင်္ခါရချုပ်ထားကဘာလဲမှန်ပါအဲဆိုတဲ့ဥစ္စာကိုတိတိချာချာသဘောပေါက်မှာဒါမှနိဗ္ဗာန်လို့ရှင်နော်တချို့ပြောတယ်ပြောတာရှင်နိဗ္ဗာန်ဘာမှမရှိဘူးဆိုတော့တခါကြီးလိုချင်ပါဦးမလားမလိုချင်ပါဘူးဗျာနိဗ္ဗာန်ဘာမှမရှိဘူးယုတ်လည်းမရှိဘူးနာလည်းမရှိဘူးဆိုတော့အဲ့ဒါအခက်နေရောခက်နေပါယုတ်လည်းမရှိနာလည်းမရှိတော့ဘယ်လိုလိုချင်ဦးမလားမလိုချင်ပါဗျာဒီလောကကြီးကပြောရတဲ့ဥစ္စာကနိဗ္ဗာန်ဆိုတဲ့ဥစ္စာလည်းနိဗ္ဗာန်ဆိုတာခေါ်ရတာမဟုတ်လားမှန်ပါပါဗျာခေါ်ရတာပါဗျာနိဗ္ဗာန်ဆိုတာကိလေသာတွေငြိမ့်အေးပြီးတော့ကိလေသာတွေချုပ်နေတာမှန်ပါပါဗျာကိလေသာခန္ဓာမဖြစ်တာမှန်ပါပါကိလေသာခန္ဓာမဖြစ်တော့ဒီပြဟာတော့ဘာဖြစ်လဲဆိုတော့မပြောတာမှန်ပါပါပြောရင်တိမှာတိမှာနော်မှန်ပါလောကပျော်တီးမှာတီးဖို့ကတော့ဒီမှာဘေးကစောင်းနေတာမှန်ပါအဲ့တော့ကိလေသာနိဗ္ဗာန်ခန္ဓာကိလေသာခန္ဓာမဖြစ်တာမှန်ပါနော်ကိလေသာခန္ဓာမဖြစ်တော့ဘယ်ခန္ဓာဖြစ်လဲလို့တကအကြောင်းလာအောင်မှန်ပါမင်းတော်ပါဗျာမပြောတာကိလေသာခန္ဓာမဖြစ်တော့ဘာခန္ဓာဖြစ်လဲလို့မေးဆိုနော်ကိလေသာသေးတဲ့ကိလေသာသေးတဲ့ခန္ဓာပေါ့ဖခင်ကဟောတာကနှစ်ဆွဲနှစ်ဆွဲဟောတာမှန်ပါအတင်္ကတတတ်တင်္ကတတတ်မှန်ပါလောကီမှာဥပါဒံတရားတွေဖြစ်နေတာကတင်္ကတတတ်မှန်ပါနိဗ္ဗာန်မှာဥပါဒံတရားတွေကိလေသာတွေချုပ်နေတာကအတင်္ကတတ်နိဗ္ဗာန်မှာလည်းဓာတ်လို့ခေါ်တယ်ဒီမှာလည်းလောကီမှာလည်းဓာတ်လို့ခေါ်တယ်နိဗ္ဗာန်မှာဓာတ်လို့ခေါ်တော့ဓာတ်သေးတဲ့ဟာကြီးမရှိဘူးလားရှိပါဗျာဘာဓာတ်သေးသွားလဲကိလေသာလောဘဒေါသမောဟဆိုတဲ့ဓာတ်သေးသွားတာမှန်ပါပါဗျာအဲ့တော့ပုံကိုယ်လေးကနိဗ္ဗာန်ဘာမှမရှိဘူးဆိုတော့တရားကြီးကပဇွန်တုံတောင်မှမစားရတော့ဖြစ်တယ်မှန်ပါနိဗ္ဗာန်မှာနိဗ္ဗာန်တော့နိုင်ငံအင်းကြီးလေးလည်းမဝရဘူးသင်္ကတ်တွေလည်းမိုးရအောင်သင်္ကတ်တွေလည်းမိုးရအောင်လက်ပတ်ကျိုးတွေလည်းမပါရအောင်နော်အဲတခါလေးလက်ပတ်နာရီလေးနဲ့ခဏခဏကြည့်နော်လက်ပတ်နာဥစဉ်တော့အဲ့ဒီဟိုထုံးကလည်းဥစဉ်နဲ့တော့ပတ်ထားမှန်ပါသေချာချာကိုသေတယ်လက်ပတ်နာရီတော့လက်ပတ်ကျိုးများလုတ်ရကြဗျာတခါလေးနဲ့ဒီမှာဟိုကျိုးတွေမှနှစ်သွဲဟိုတင်းတန်ကျိုးကြီးကိုလုတ်ပြီးတော့လက်ကြီးလေးမှလည်းမသိဘူးအောင်မဲဒါကြီးကိုတမြောက်မြောက်နဲ့ပြနေတာကိုလက်ပတ်ကျိုးကြီးသူများကိုလည်းမင်းရင်လက်ချင်းနဲ့ဥစဉ်အတိတ်ကပြောတာပါဘယ်ဟာပိုက်ဆံနဲ့ဝဲပါတရားတိုက်လို့ရမှန်တာပြောတာလေโอ้ลงดออึดไม่ลงปูครับๆตะญะไตถาเว้ยครับๆตะญะไตถาဆိုတော့ဘာပြောဘာကြောင့်လဲဆိုတော့ตะญะไตလို့ရတာလဲတကာကြီးอ่ะဟိုတန်းอ่ะလွယ်တယ်လို့မထင်နဲ့ครับๆဘာဖြစ်လဲအတိတ်ကဥပဒေပစ္စည်းတွေကြားอยู่တာครับๆပြောပြန်တော့ช่วยပြန်တော့ครับๆသူတို့ကတိုက်လို့ဥပဒေပြန်တိုက်တာလေครับๆသူတို့ကမှမတိုက်လို့ရှင်တိုက်လို့ရပါမလားမရပါဗျာအကြောင်းအကျိုးနော်ပြစ်ဆုံးပါအတိတ်ကအကြောင်းပြစ်ဆုံးပါအကျိုးပြစ်ဆုံးပါအကြောင်းအတိတ်ကအတိတ်အကျိုးမှန်ပါအနာကအကျိုးနာကအကျိုးပါအတိတ်အနာကပြစ်ဆုံးပါကာလာသုံးပါဒီလိုသွားတယ်မှန်ပါအဲ့ဒီတော့ဟိုတုန်းကတော့မသိခင်တုန်းကတော့ဖြစ်တာပေါ့တကကြီးရမှန်ပါနော်အဲ့ဒီတော့အခုဟာအရေးကြီးဆုံးအချက်ကဘာလဲတဲ့လောကမှာတချို့ပြောနေပြောတာရှိတယ်မှန်ပါနော်လောကီစာလောကုတ်တရားစာမှန်ပါနော်လောကီကုသိုလ်စာမှန်ပါလောကုတ္တရာမဲ့ကုသိုလ်စာမှန်ပါလောကီအဘိညာဉ်မှန်ပါလောကုတ္တရာအဘိညာဉ်မှန်ပါအဘိညာဉ်နေနော်မှန်ပ
阿布多啥？妈妈。阿布多陪你。妈妈。你也是，那那看不咋过，么喏？你也是个嘞，不如谁那个白露阿陪你白露三亚了哈嘞是。妈妈。你也是个那边阿布多也啥阿布多也陪你。妈妈的。古多也啥古多也阿陪你个一样哈。妈妈。大家么喽？人家人家都孤独上的孤独平静的呀。妈妈。我把书没我把弄没我把他改没说的爱的孩子们都能弄做的。妈妈。你是可以来提宝妈如今的是可以宝妈提呀。妈妈。如今的是可以宝妈提他的书提的波书我们来打扮的时候爱的平静可以。妈妈。是可以的漂亮过来平静。妈妈。提他的那边的话我如今的提他的高的话高的时候爱的是可以漂亮过来平静。妈妈。如今的说的是可以的不得骗的大家三岁。妈妈。孤独也三岁。妈妈，养多大个了？阿平人，阿平人嘛，那妈妈，哎着，老几三年，老几阿平人个孤独，妈妈，那哎大个，阿公抱过的，阿公压，妈妈，那没压的，我咋个话来的？怎么差那个？老几也阿平人说的，我咋面羞莫变的说的，我咋个哎大个漏过？妈妈，那。大家都没有了呀，老有那个老给别人说的，我咋个阿比咱家了？这个也也在抓着没走的，先看见了。不头一个带我，谁表演的？妈妈的。老爷爷来的，爷爷蛮多的。妈妈。爷爷个那边了，不头一妈母亲我谁个表演的？不头一爷爷你别说。妈妈。哎嘛，爷爷笑。妈妈。那爷爷个那边了，爷爷谁表演的？妈的，阿比你。妈妈。谁表演的？妈妈陪你玩。那。第三个那边，第三个没表没水平的，低级的啥？妈妈。三岁个。妈妈。三三。妈妈。我得说话，那么三我啊，对面我，第六个单位呢，包括嘛，三下了，好苦，啊，可能三下。妈妈。我难过多些呀。妈妈。做完了，爸来的，老几就这么差，这个啊，那边了，他看的，三岁低昂老一点，不愁一个单，阿婆个单，第三个单，我幺个单，老一点喏。妈妈。哎呦，做完爸来的。这个别人多大别人干大别人计划别人干大别人没闹别人这个上多大上干大上计划上干大上没闹上上上这个上这个上这个是说的第七的第七个你比如第这边是什么标呢标什么呀上这个第七的哎呦老弟妈孤独上这怎么他孤独上这没孤独上这妈妈老几妈，阿姑做三岁，妈妈，阿姑做阿平人，妈妈，潘生来的，妈妈潘生，潘生来才说了阿平人没嘛，阿平人嘛，老公的阿那个嘞，没姑做三，妈妈，没姑做阿平人，妈妈，老公的阿那个，陪着阿平人来的，阿姑做三，老爸皮没三个，老爸没皮，哦，谁教我的？妈妈，陪着教来的来的，那可哪有厉害的？妈妈，那，妈妈。哎，老爸来的，那看哪有我表来的？妈妈，那看哪有表来的？说了，那看哪包那边说人咋这些个？妈妈，第一段的。妈妈，第一段的说那个的，看的啊，别人的表来的。妈妈，他看那个牙个皮没碎过，没皮着。妈妈，牙个臭。妈妈，喏，哎，你说老给啊，别人老公的啊，别人啊，别人他看出来我啥？你的女娃的。妈妈，再比着听没几下完的，喏，你说没变的说的来对面，再听没几完的。漏牙的，妈妈，大家一定漏了牙的，妈妈，那漏牙的，大家那个呗，大家说啊，别人的咱的牙背的，对我家别多了，啊，为谁的吧？那啊，为谁多了？妈妈，啊，别人的没牙不啦？牙吧，你小毛没变不啦？变嘛了的，你小毛变了，把那为谁家？不如这么了吧？哎，不如这么了。那妈妈，啊，一种这个老公的呀，那个那比较尾巴的那伢啊，别人没别人，妈妈，也不一句，妈妈，那哎了，啊，一种这个发来的，这个干嘛的？哎，过些过些家务，那妈妈，啊，请假了，妈妈，俺都还偏，阿姑都啊，三爷，阿姑都啊，别人也也他的啦，是吧？过些给你过些，妈妈，三说了是啊，可以多了，妈妈，啊，不过没得给那个对面，啊，叫我包他来的，三对偏的，啊，别人偏你的。我可以过多家，妈妈，那我可以过多家，没错了。阿姑做
san akudo abinyin shi de pokwa akudo be sin ma ma logi kudo san logi kudo abinyin ya de pokwa a set pye ma ma tamatha kudo san tamatha kudo abinyin ya de pokwa pya ma le sei twa ma no logi kudo logi abinyin kudo sei ne so yan na mi twa ma no logout de ya san logout de ya abinyin so yan nei ba wa ma ma abinyin ni ma ma ko ကိုပြုတ်တဲ့ကံကိုရမှန်ပါအဲ့တော့အခုလာရောက်တဲ့တရားဒကာမတွေကိုစိတ်ကိုစစ်ကြပေါ့ငါဘာသာနေရတာလဲအကုသို့ဇာအကုသို့အဘိညာဉ်များမျက်စိမှာအတိမရှိဘဲနဲ့များမျက်စိမြင်လိုက်တဲ့အချိန်ကအကုသို့ဇာအကုသို့အဘိညာဉ်များဖြစ်နေသလားမှန်ပါနဲ့နားပေါက်ကကြားလိုက်တဲ့အချိန်ကအကုသို့ဇာအကုသို့အဘိညာဉ်နားနဲ့နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကလည်းအကုသို့ဇာအကုသို့အဘိညာဉ်မှန်ပါလျာနေရတာနဲ့စားလိုက်တဲ့အချိန်ကအကုသို့ဇာအကုသို့အဘိညာဉ်မှန်ပါအဘိညာဉ်နဲ့သာမှန်ပါအဲ့ဒီအဘိညာဉ်နဲ့သာဟာရထားပြီဆိုလို့ရှိရင်အဲ့ဒီကိုသွားရမယ်လားဟာအဲ့ဒါပြစ္ဆုတ်ပံကပေါ်ပြတယ်မှန်ပါကိုကယူထားတဲ့ဥစ္စာကပဋိကာမနမိတ်ကဒါပဲရှိမှန်ပါပါဗျာနော်ပဋိကာမနမိတ်ပဋိကာမနမိတ်ကနေပြီးဥဃနမိတ်ဥဃနမိတ်ကနေပြီးပရိဘာကနမိတ်ရတာမှန်ပါပါနော်လောမြင်လိုက်တယ်ဆိုတော့ငါကိုတော့ကပဋိကာမနမိတ်ကမြင်ထားတာမှန်ပါဒီမြင်ထားတော့နောက်ကြတော့ဒါပေါ်လာလိုက်တဲ့စကားဥက္ခနမိတ်ဆိုတာခဏခဏသမြုပ်ပြန်နေတာပဲဒါပဲမြင်နေတာဥက္ခနမိတ်နောက်ကြတော့စိတ်ကလေးကဘာတီးသွားလဲဆိုတော့ပရိဘာကနမိတ်အဲ့ဒီမှာတီးသွားတာတီးသွားတော့ပရိဘာကဖြစ်သွားအဲသွားရသူလမ်းကြောင်းတီးသွားပြီပရိဘာကနမိတ်ပရိကာမနမိတ်ဥက္ခနမိတ်ပရိဘာကနမိတ်နမိတ်သုံးမိတ်ရသွားတော့ရသွားပါနော်အဲနမိတ်ရသွားတယ်အဲ့ဒါကြောင့်မလို့အခုလာရောက်တဲ့ဒကာတော်မတွေနီးပြီးလမ်းပြမှန်လို့ရှိလို့ရှိရဲ့စိတ်ကလေးပြောင်းလာတယ်မှန်ပါပါ။နာစိတ်ကလေးကြောက်တာ။ဘယ်စိတ်ကြောက်ကလေးလဲ။ပုရုဇဉ်များဟာမျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနောတကတက6ပေါက်အာယုံကအာယုံ6နဲ့တိုက်တယ်။မှန်ပါ။တိုက်ခဲ့လိုက်တဲ့အကုသိုလ်ဣဇာရဲ့အကုသိုလ်ရဲ့အဘိညာဉ်ရ။မှန်ပါ။ကိုရတဲ့ဇာနဲ့ကိုရတဲ့အဘိညာဉ်ရှိကိုကိုသွားမဲ့လမ်းကြောင်း။မှန်ပါ။ကိုလမ်းကိုသွားရမယ်။မှန်ပါ။ကိုပြုတ်တာကဘာပြုတ်တာလဲအကုသိုလ်ဇာအကုသိုလ်အဘိညာဉ်ကိုဒီကံမဲ့ပြုတ်မှန်ပါပါဒီပြင်ကမပြုတ်ဘူးမပြုတ်ပါမပြုတ်တော့တကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုက်ဟာဖြင့်အကုသိုလ်ရဲ့ဇာအကုသိုလ်ရဲ့အဘိညာဉ်အဘိညာဉ်ဆိုတာပြောင်းနေတာစိတ်ကလေးပြောင်းနေတာမှန်ပါစိတ်ကလေးပြောင်းသွားတာမှန်ပါစိတ်ကလေးပြောင်းပြီးတော့တည်ကြည်သွားတဲ့ဥစ္စာဇာမှန်ပါပါဗျာဒီအပေါ်ကိုတည်ကြည်သွားတာဇာကမျက်စိနဲ့မြင်လိုက်ပြီတခါကြီးမှန်ပါဦးဝင်းမြင့်ကိုမြင်လိုက်ပြီတခါကြီးမှန်ပါဦးဝင်းမြင့်မြင်လိုက်တဲ့တပြိုင်နက်တည်းတခါကြီးဦးဝင်းမြင့်ရဲ့လို့သိလိုက်တာမမဦးဝင်းမြင့်ကိုသိသွားပြီသိသွားပါဗျာဦးဝင်းမြင့်သိပြီမမဦးဝင်းမြင့်သိလိုက်တဲ့ကြပြိုင်နေတဲ့ဦးဝင်းမြင့်ပေါ်မှာဇာတိဖြစ်မလားစိတ်ကလေးတည်မလားဦးဝင်းမြင့်ဦးဝင်းမြင့်ကပြောင်းသေးလားမပြောင်းသေးပါဗျာမပြောင်းဘူးနော်ဦးဝင်းမြင့်ရဲ့လို့သိနေတာပဲမမအဲ့ဒါဇာတိဦးဝင်းမြင့်ကနေပြီးတော့တခါကြည့်လိုက်တဲ့အခါမှာတခါတဲ့အဘိညာဉ်ရောက်သွားတယ်မမအမေဦးဝင်းမြင့်ဗိုလ်ကလေးကလည်းတော်တော်အသားလေးရရှိတယ်မျက်မှန်လေးကတတ်တာအမေလည်းကြာတော်တော်လေးချောတယ်မမပြောင်းသွားတယ်ပြောင်းသွားပါအဲ့စိတ်တွေကပြောင်းသွားတဲ့စိတ်တွေကဘာခေါ်လဲအဘိညာဉ်ဘိညာဉ်ပါဗျာနော်မှန်ပါဟာဦးဝင်းမြင့်ကမျက်ခုံးလေးကလည်းကောင်းတယ်အဲဗိုလ်ကြီးလေးကလည်းခွဲထားလိုက်တာကောင်းတော့ဗိုလ်ကြီးလေးခွဲထားပြီးတော့တပင်လေးကပြုတ်လို့ပျောက်တော့တယ်ဖြူသေးမှန်ပါနော်ရုပ်ကတော့တော်တော်ချောတယ်နော်မင်းသားကြနေတာပဲရုပ်ကတော့တော်တော်ချောတယ်ဆိုတော့ဒီစိတ်တွေပြောင်းမော်ပါပြောင်းပါပါဗျာအဲ့ဒီချောတာတဲ့စိတ်ပေါ်မှာပြောင်းတယ်မျက်လုံးကောင်းတာပြောင်းတယ်သံပင်ဗိုလ်ကြီးလေးခွဲတာပြောင်းတယ်စပယ်လေးဖြူတာပြောင်းတယ်အဲ့ဒီစိတ်ကြီးကြောင်းသွားတာကအဲ့ဒါအဘိညာဉ်ပါအဘိညာဉ်မှန်ပါဦးဝင်းမြင့်ပေါ်မှာတီးနေတဲ့ဥစ္စာကသာမှန်ပါပြောင်းသွားတာကအဘိညာဉ်မှန်ပါအဲ့ဒီမြင်တိုင်းမြင်တိုင်းမြင်တိုင်းဒီလိုပဲမိမမြင်လိုက်ပြီဆိုမိမတီးလိုက်တဲ့မိမကပဲတော့မှမပြောင်းတော့ဘူးမှန်ပါမိမကနေပြီမိမစိတ်ကနေပြီယောက်ျားစိတ်သူမပြောင်းဘူးမှန်ပါပြောင်းတာမပြောင်းပါမိမမြင်မိမအပဲသိနေတာပဲမှန်ပါခွေးမြင်ခွေးပဲသိနေတာပဲအဲ့ဒါသာစိတ်တည်းဇာတိတ်တွေမှန်ပါနော်မြင်တဲ့ပုံမှာတီးချီတာမှန်ပါမြင်တဲ့ပုံမှာသိတာမှန်ပါမြင်တဲ့ပုံမှာစိတ်ကလေးတီးတာဘာလို့တီးတာလဲတဲ့မိမမြင်မိမပုံမှာစိတ်ကလေးကသိနေမိမကယောက်ျားရယ်လို့ပြောင်းမသိဘူးမသိပါဘူးဗျာဒကာမြင်လိုက်ရင်ဒကာရယ်လို့သိတယ်ဒါပေမဲ့မိမရယ်လို့ပြောင်းမသိဘူးမပြောင်းသိပါဘူးမသိဘူးမှန်ပါပြောင်းတာကဘာလဲတဲ့အဘိညာဉ်ဘယ်လိုအဘိညာဉ်လဲတဲ့တားရှိအဖြစ်ညာမိမမြင်လိုက်ပြီတကားကြီးတကားလည်းမိမမြင်လိုက်ပြီဆိုမိမတည်လိုက်တယ်မိမတည်လိုက်တယ်ဆိုတော့ချောတယ်လာတယ်ဝါတယ်ဆိုတော့အဖြစ်ညာဖြစ်သွားပြီအဲ့ဒီအဖြစ်ညာဖြစ်သွားတဲ့ကိုကတကားကြီးရာကဖြစ်လာတယ်မှန်ပါသင်္ခါရဖြစ်လာတယ်မှန်ပါနော်
သင်္ခါရဖြစ်လာပါပါအဲ့ဒီຢာကဖြစ်လာတဲ့ကွာသူအကြောင်းပေါ်သွားတယ်နော်ခန္ဓာငါးပါးဖြစ်ပြီဖြစ်ပါလေနော်ပါပါခုနတုန်းကချောတယ်လှတယ်ဝါတယ်ဆိုတော့ကဒီမဲ့ဟိုတဲ့အဘိညာဖြစ်သွားတယ်ပါပါအဘိညာကနေပြီးနောက်ကျတော့သူဘာဖြစ်လဲတဲ့တည်ကြည်တော့မှာတကကြီးပါပါဘာကိုတည်ကြတော့မှာလဲຢာကပေါ်တည်တော့ပါပါအဲ့ဒါဘာလဲတဲ့အဲ့ဒီဥစ္စာຢာကပေါ်တည်သွားတဲ့ဥစ္စာဥပါဒဖြစ်သွားတယ်ပါပါနော်အဲ့ဒါကြောင့်မလို့မျက်စိနဲ့မြင်လိုက်တဲ့အချိန်ကမိမမြင်မိမသိလိုက်တဲ့မိမကနေပြီးတော့တခါတည်းကိုအာချောလိုက်တာလာလိုက်တာဖြိုးတာပွေလိုက်တာအဘိညာဉ်ဖြစ်ကုန်အဘိညာဉ်ဖြစ်လိုက်တဲ့ကွာအဲ့ဒီချောလည်းပေါ်လှတယ်ပေါ်ရဲ့ຢာကတည်းဖြစ်ကုန်အဲ့ခန္ဓာငါးပါးဥပါဒတရားတွေဖြစ်ကုန်မဖြစ်ဘူးလားဖြစ်ပါပါခင်ဗျာအဲ့တော့မျက်စိပေါက်ကလည်းပုရုဇဉ်တို့အေးဟာဇာနဲ့အဘိညာဉ်ရဇာအဘိညာဉ်ဟာပယ်သွားမလဲအဲ့ဒါအပယ်သွားမလားအပယ်သွားမှာနတ်ပြည်တော်မပေါ်မှန်ပါနော်ဒီကနေ့ဆက်ဆက်ကြတော့အဲ့ဒါလာနေမယ်မှန်ပါပရိကာမနမိတ်ဥက္ကာနမိတ်ပရိဘာကနမိတ်မှန်ပါကိုကမြင်ထားတာကမိမမြင်မိမသိပြီမိမကိုဆွဲလန်းထားမှန်ပါယောက်ျားမြင်ယောက်ျားသိယောက်ျားဆွဲလန်းထားမှန်ပါခွေးမြင်ခွေးသိခွေးဆွဲလန်းထားမှန်ပါခွေးပေါ်မှာဇံရခွေးပေါ်မှာအဘိညာဉ်ဖြစ်တယ်မှန်ပါနော်အကောင်လုံးမျက်စိပေါက်ကနေပြီးတော့ဇံစိတ်တွေဖြစ်ပြီးတော့အဘိညာဉ်တွေရမှန်ပါနားပေါက်ကလည်းဖြစ်ပြန်တာမှန်ပါခွေးဇံကြတော့ခွေးဇံပေါ်တည်တဲ့စိတ်ကလေးရမှန်ပါနော်ခွေးသာမော်တီးတော့ခွေးသာကိုဘယ်လိုဖြစ်လာလဲခွေးသာဆွဲလန်းတော့မှန်ပါခွေးသာဆွဲလန်းတော့တကားတဲ့ခွေးစိတ်ကိုပြောက်မှန်ပါခွေးစိတ်ပေါ်မှာတီးတယ်ခွေးစိတ်ပေါ်မှာတီးတယ်ပါတီးတာဇာစိတ်မှန်ပါဇာစိတ်ပါခွေးဟောင်းနှုံးတော့ဟာဟောင်းလိုက်တာဘလို့များပါလဲဆိုတော့ခွေးသာမကြိုက်ဘူးသောတာဖြစ်မှန်ပါကြောင်းသွားပြီဇာတိဖြစ်ကုန်ပြီနော်အဲ့ဒီတော့ဇာတို့အဘိညာအကုသို့အဘိညာမှန်ပါအကုသို့ဇာမှန်ပါနှာခေါင်းပေါက်ကလည်းမှွေးလိုက်တာတင်းလိုက်တာဆိုတော့မှွေးတဲ့ပုံမှာစိတ်ကလေးတည်တယ်။မှန်ပါ။တဲ့ပုံမှာတည်တယ်။ပောက်တဲ့ပုံမှာတည်တယ်။ဒီစိတ်ကပြောင်းနေလား။မပြောင်းပါဘူး။မှွေးပောက်တာကနေပြီးတော့ဒီမှာမှွေးတယ်လို့မပြောဘူး။မပြောပါဘူး။နော်။မှန်ပါ။တင်းနာကနေပြီးတော့ပောက်တယ်လို့မပြောဘူး။မပြောပါဘူး။ဇာတ်စိတ်တွေတည်မနေဘူးလား။တည်နေပါဗျာ။အဲ့ဒီဟာတွေကတကစိတ်ကလေးပြောင်းသွားလိုက်တကအမင်းကြီး။မှန်ပါ။နော်။မှန်ပါ။မှွေးတဲ့စိတ်တင်းမှွေးတဲ့စိတ်ပောက်တော့နာနေစိတ်ဟောင်းနေစိတ်စိတ်အဲ့ဒီစိတ်ဖြစ်ပြီးຢာကစိတ်ဖြစ်လာပြီးဒေါသစိတ်ဖြစ်လာပြီးမောဟစိတ်ဖြစ်လာပြီးအဲ့ဒီစိတ်တွေဖြစ်လာပြီးဆိုဇာတိပိဒုက္ခဖြစ်ကုန်ပြီမှန်ပါဖြစ်ကုန်ပါမဖြစ်ဘူးလားဖြစ်ပါတယ်အဘိညာဉ်နဲ့ဇာရသွားပြီမှန်ပါရသွားနှကောင်းပေါက်ကရောလျာနေရတာနဲ့စားလိုက်တဲ့ဖြစ်ကပြစ္ဆုတ်ပါစားလိုက်ခင်မှာချိုးတာလေးစားတော့ချိုးတဲ့ပေါ်စိတ်ကလေးကတည်တယ်ချိုးတဲ့ဟာကနေပြီးခါတယ်လို့သူမသိတော့ဘူးမှန်ပါသိသေးလားခါတာစားလိုက်ရင်ခါတယ်ပဲသိတယ်ချိုးတယ်လို့သူမပြောင်းနိုင်တော့ဘူးပြောင်းနိုင်ပါဗျာစိတ်မပြောင်းနိုင်တော့ပြောင်းနိုင်ပါဗျာပြောင်းနိုင်တာကအကုသို့ရဲ့အဘယ်ရင်ပြောင်းလိုက်ပြီးချိုးလိုက်တာကနေပြီးຢာကလောဘဖြစ်သွားပြီးမဖြစ်ဘူးလားဖြစ်ပါလေအဘယ်ရင်တွေဖြစ်ကုန်ပြီဖြစ်ပါနော်အဲ့ဒီတော့လျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကလည်းသာရဲ့အဘိညာဉ်ရဲ့ရသွားပြီအဲ့ဒါပါလေကိုပြုတ်တဲ့ကံမှန်ပါမရဘူးရပါပါလေဗျာအဲ့ဒါအကုသို့ရဲ့ဇာအကုသို့ရဲ့အဘိညာဉ်မှန်ပါကိုနဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကလည်းတင်းနာပေါ်လာရင်တင်းတဲ့အပေါ်မှာစိတ်ကလေးကမတည်ဘူးလားတည်ပါလားတောက်လာရင်တောက်တဲ့အပေါ်စိတ်ကလေးကမတည်ဘူးလားတည်ပါကြိုက်လာရင်ကြိုက်တဲ့အပေါ်စိတ်ကလေးကမတည်ဘူးလားတည်ပါရလာရင်ရတဲ့အပေါ်စိတ်ကလေးကမတည်ဘူးလားတည်ပါရတာကနေပြီးပူတယ်သူမပြောမတည်ဘူးပူတာကနေပြီးတော့ကြိုက်တယ်လို့သူမပြောင်းဘူးမပြောင်းပါဗျာဓာတ်စိတ်ဖြစ်မနေဘူးလားဖြစ်နေပါတည်ကြည်နေဘူးလားမှန်ပါတည်နေပါအဲ့ဒီတော့တင်းလိုက်တာတောက်လိုက်တာထုံလိုက်တာဆိုတာစိတ်ကြီးပြောင်းသွားတော့အဲ့ဒီတင်းတဲ့အပေါ်တောက်တဲ့အပေါ်မှာမခံစားခြင်းနဲ့ဒေါသတွေဖြစ်မနေဘူးလားဖြစ်ပါတယ်အဘိညာဉ်ပြောင်းသွားပြီမှန်ပါကိုယ်နဲ့အတွင်းနဲ့ထိမှန်လိုက်တဲ့အချိန်ကလည်းဇာစိတ်နဲ့ဇာနဲ့အဘိညာဉ်မရဘူးလားရပါတယ်ဗျာမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ကြာကောင်းတာလေးပေါ်တာဒါကကောင်းတယ်ကောင်းတာဖြစ်လာတော့ຢာကဖြစ်မသွားဘူးလားဖြစ်ပါတယ်လောဘလည်းဖြစ်မသွားဘူးလားဖြစ်ပါတယ်ဗျာအဲ့ဖြစ်သွားတာကကောင်းတယ်အပေါ်မှာဇာတိကတည်ရဲ့လောဘဖြစ်သွားတာကအဘိညာဉ်ဖြစ်သွားပြီနော်မကောင်းတာပေါ်လာတော့မကောင်းတယ်လို့သိပြန်ပြီမကောင်းတာကနေကောင်းတယ်လို့သူမပြောင်းနိုင်တော့ဘူးမကောင်းဘူးပဲသိနေတာပဲမကောင်းဘူးသိနေတာကမကောင်းတဲ့ဘူးလို့သင်ညာပြေးလိုက်တဲ့တပြက်တည်းစိတ်ကလေးတီးလိုက်တဲ့တပြက်တည်းမကောင်းတဲ့အပေါ်မှာဒေါသဖြစ်ပြန်ပြီအဘိညာဉ်ဖြစ်မသွားဘူးလားဖြစ်ပါတယ်မျက်စိကလည်းဇာအဘိညာဉ်နားပေါက်ကလည်းဇာအဘိညာဉ်နှာခေါင်းပေါက်ကလည်းဇာအဘိညာဉ်လျှာပေါက်ကလည်းဇာအဘိညာဉ်ကိုယ်ပေါက်ကလည်းဇာအဘိညာဉ်မနှောပေါက်ကလည်းဇာအဘိညာဉ်ပုထုဇဉ်ကလည်းဇာရတဲ့ခွေးတွေလည်းရတယ်ဝက်တွေလည်းရဇာအဘိညာဉ်ရပါပါသူဇာအဘိညာဉ်ရတယ်သူဇာအဘိညာဉ်ရှင်သူသွားကြမယ်ပါပါအဲ့ဒါသူသွားမယ်လားပါပါ तू ကသိကြပြီပါပါဗာ
三百年压啥比？可以说我从蓝边上，妈妈，爱的蓝土高嘛，妈妈，爱的我从腰嘛，妈妈，爱了三百年压比的谁不差？妈妈，白蛤蟆面的来说了，老公的呀，百年老公的呀，三样，妈妈，那爱了大家我们说这个类的尾巴在哪？说的欧啥了？彪呢？这个类彪呢？妈妈，尾巴在哪？鼓的是吧？白鹭鼓的嘞？我不在乎那么巴的，妈妈，我不在乎巴的啥好的。是呀，说这些话。妈妈，我这个昂邦啊。妈妈，昂邦啊，是来的。现在这亚伯基的比罗来钱嘛？这比罗，这比罗都是嘛？十多亿，这累积了呗的。这比罗，干嘛参加这多参加的？这比罗不要的，不老别多的，十多钱。哦，门内总是老没多的。妈妈，没多的，别路没来的，不要这么哦，先别了，是了。这比罗都是啊，东北干嘛参加的？妈妈，别路别来的，东，东北路别来的，是了。这比罗都可以看的，我咱俩说先别的，谁他妈懂你的？妈妈，谁他妈带你的皮啊？妈妈，谁他妈带你的？不老实的，说老实的，别的，那哪老实的？妈妈，哎，那哪老欧啥？我他看的咱们两口子，哎，谁他妈懂你的？把你皮起来了呗？妈妈，哎，你就皮起来着，哎，那你我他看的看了呗？哎，家长们看的你都熬呀有的，熬着嘛，这样样的，哎，下来的，哎，东皮骨头扒的，妈妈，东皮骨头，为了那为什么的？非他们面，妈妈，为了那中年皮的样子，太年轻为了那最年轻的为了，妈妈，那为了哪里？妈妈，为了那为了那妈妈们的中皮嘛，为了哪里呀？妈妈，那中皮嘛为了哪了？太年轻为了那面啊，为了那家的，为了那奶奶，为了那婆家的土炕，为了那土炕，为了那五百炕，为了那，为了那为了哪路婆家的好着？妈妈，中皮嘛为了那走路去看得忙了？没看得忙呀？那哎哟，这些恰恰咱这咱百年压的走路去叫哪？妈妈，三百年妈妈压这边的表内吗？我表内吗？等你那老辈家百年妈妈压这边的表，做百年谁嘛表内嘛表内？那等那辈家的路地嘛不？妈妈，哪来的地嘛不？妈妈，哪来我们地嘛？等辈的路没地嘛？妈妈，不的路没地嘛？一的路没地嘛？谁表内嘛？妈妈，百年哦。妈妈，你这个那边你谁表哎？妈妈，我不行，我这看我摸了面那这个掉。妈妈，我摸了面那流木头木头。妈妈，木头。哇嘞！哎呀，先不要，你看嘛，不要，哎呦，你看嘛，说到啊，叫起呀，妈妈，啊叫起呀，说啊，你看说到，我现在来搞，你没看见吗？我妈妈，这家里啊，这边先不要讲他好的，不要说啊，你看嘛，我说到，看来，妈妈，这看来不要你撒开来说到，搞搞叫你撒开了，搞搞叫你撒开，搞搞叫撒开你来说到，我是要来叫我，妈妈。碰你的来来那家都找到面皮他妈的，妈妈，哎呦，我现在那个，我现在对的，妈妈，他刚叫改那个，俺低调没出来对的，妈妈，俺低调没出来对的，都没低调呢，改那这个，我现在那边问啥来，妈妈，谁叫来？别说有把伞的叫来，妈妈，有把伞的叫来，妈妈，有把伞的叫来，叫他看的都，有把伞的给他叫回啊，哪里他的都恐怕那点啥都没得，有把伞的问的。有把咱的文件一点的卡加的都不留记了，我不是也快烂烂去，笑人家多了，没笑我都烂去嘛，表达一点这个。妈妈，啊，叫他高抬一下，他不老高来了嘛，表达。妈妈，高抬高把面来着，哎的，啊，叫那些呀，不留记了，吹龙的把龙夹。妈妈，吹龙的把龙夹来的，真卡加了，哎着，大家一比不啦，比吧一下的，不行不下的，这里头别包裹皮皮肉了，你看那木的那个，这里头啊，叫我一下。妈妈。哦，叫为啥？他妈为啥那对了？把看那那边啊？妈妈，哎呀，叫为啥？他妈为啥那对了？把看那那边啊？他妈为啥个？他妈在这里打牌了？哪里改变嘛？不是呗？哪里改变？六岁的娃呀，好办不啦？妈妈，哎着，叫为啥个？哎，他妈为啥呢？他叫为啥呢？他妈为啥不？叫为啥个嘞？啊，兄弟呀，妈妈，大家不吹特别，不是吹特别棒。妈妈，哎呦，谁表奶嘛？啊，别人说谁表奶？啊，你娘表奶？咱奶说了钱，咱多少表不来？妈妈，那奶奶别人说，别多少表不来？妈妈，你都别人呀呀，妈，咱呀呀，妈。妈妈，我奶奶别嘛，我奶奶都知道，我奶奶都叫哎阿公都三一姐。妈妈，三一姐的吧？阿公包过的，你们的阿公真的就包过的不？那别买阿公不就买的？爷爷那说呢，不如别看了。看为嘛？那。那干叫的，你们这样嘛，叫卖高你们都是编码去呗。妈妈，那妈妈，编码去呗。编码去吧，这样嘛，不如没叫呼吸了。叫价吧。哎，这样嘛没叫。妈妈，不如这个叫价的，叫着都跌的。妈妈，
都老爷的黑的就叫了非得家家人家比的那边就都比的在看的咱们要用我在里面做叫妈妈叫的叫的那非也咋不留来的他就叫你叫的来地方的汤比的奥达西里的非也咋拉你去妈妈那非也咋拉你非也咋站你非也咋公牛奶的对了公牛奶的非也是叫他呗叫他的呀人家公牛奶的非也嘛不如我们叫回来不了不如我教会了你们了，是吧？我教侬侬，这个就是怎么，这个就是教侬这个的背啥的。妈妈，把人背啥的？教了吧？我们教侬这个的穿啥的，再用吧。妈妈，不如咋了？妈妈，穿啥的？妈妈，为啥嘛教这不过这个的，这个的背啥的这个的？妈妈，报啥子啊？背啥的？妈妈，哎，为啥嘛教路？穿啥的这个？妈妈，这个穿啥的？这个穿啥的时候，教好些都教了。妈妈，你看，再过这个穿啥？妈妈。把路宽大嘞，宽大那个把路宽大的地下去路。妈妈，大家吃饱了。妈妈，哎，个宽大的说的是啥？八角来的，三百年压路标。妈妈，三百年说的八百年来的，老公地下那个三百年。妈妈，你修毛片的百年木铺，哎，那阿三比上那么修上来的。妈妈，来得那么妙乎？妈妈，来得那么妙乎？妈妈，妙在路上不真的。妈妈，来得那么妙乎？八角么妙来着？那怎么差老回呢？维巴的那些上维巴的那些陪你哎我不知道这个嘛维巴的那些上维巴的那些啊陪你谁表蒙的这个你我不知道要给要给你这个你的这个马蹄的飞拉先不够的也还不够的谁表达的妈妈别人表达的咋把我们面对的是年龄家人男人杀人替代替代又在保代你那些不顾这个那边面来就是呀嘿阿杜巴你那些别个拉的呗妈妈啊有主面来不顾啊有主阿杜巴别个拉的呗妈妈老沙你的面来不顾老沙的阿杜巴就别个拉的呗妈妈我在见到老三年的面了老三年的面了看他老三年的面了背带的老三的面了看他过优秀面了后面的优秀面了看他过没巧你的后面的没巧你的面了看他过他看的别是有缘别的他看的那几天表白的表家里的后面的几个面了妈妈那你说啊别人表态妈妈你来先包括那个来考呀谁的表明妈妈考了是因老给这个阿里们表明再应付啊阿祖吧说的欧洲没个拉的呀妈妈那明个啦吧，明个啦。考来就先把那自家表扬么嘞，阿杜把那自家表扬没？妈妈，那看那面的报告家了，为了那看那难受你的报告家了，考来就先把我考扬嘞。嘿，为了那又为了那种为了那该去别个拉的嘞。妈妈，对了考。妈妈，啊，别人叫他。妈妈，哎。那来看阿贝的报告了。妈妈，那来看阿贝的报告，加入这个马吉的个嘞，年来这些为了哪种，为了哪个去，都看这三级别个拉的嘞。妈妈，我问了阿杜巴年的，嘿，阿杜巴有租金阿贝个拉的。妈妈，哎，他表达阿贝呢。妈妈，哎，你这个表达了呗。妈妈，哎，哎，那是啥叫嘞？然后我们就说，瞧来他，拉来他，挖来他，就来他，咱那是啥叫？妈妈，没表达。表达。哎，他的阿贝呢？妈妈，这个啊，提阿贝呢，冇不。妈妈，你来这些个，为了哪有为了哪种，为了哪个几百个拉的嘞？妈妈，啊，有时阿杜巴几百个拉的嘞？妈妈，没破呀，没定的，老三你的，没激情的，阿杜巴有几百个拉的嘞？妈妈，喇叭台嘛，阿杜巴老三的，阿杜巴有几台嘛？妈妈，人为少比不啦，阿杜巴耶？妈妈，从啥比不啦，阿杜巴耶？妈妈，老三你的，阿杜巴耶，哎，你那看哪能是阿彪嘞？妈妈，包哪不留来包嘞？来看那有那包呢，妈妈。你来这些个，那一来看那我修你的不管，为了哪有为了哪种，为了哪个几百个拉的嘞，妈妈。那，哎，你说，咱来看那包的不管家带个带有几百个拉的嘞，妈妈。干嘛唱牛牛？妈妈。那这个天天生啊，天天养路。妈妈。咱来看那包的不管，咱个包不赔。妈妈。有来看那包的不管，有个包不赔的。妈妈。看那喇叭包的不够，看那喇叭包没？妈妈，阿杜巴来看那包的不够，阿杜巴来看那包没？妈妈，这看的我，那这来现在谁是养不包？妈妈，这呀哈，他呀个来怎么样？那么他，那么他理解起来再差别了。妈妈，哎，你说我们现在在讲，
တန်ဃာတော့အရှင်းမြတ်များရတယ်ပဲပြောလိုက်ကြအတုပယုတ်ကြီးပဲလားမှန်ပါအတုပကိုတော်ပဲလားမှန်ပါအယောစုအတုပပဲလားမှန်ပါလောက်စားတဲ့အတုပပဲလားမှန်ပါအဲဖယိုဖယက်မတင့်တယ်ကြီးလို့မတင့်တယ်တဲ့အတုပပဲလားမှန်ပါအဲ့ဒီလိုစကားပြောကြတယ်တဲ့ကူကအတုပနဲ့စကားပြောတယ်ဝေဒနာရောဝေဒနာတော့ဝေဒနာခဲနဲ့စကားပြောတယ်ဓာတ်နဲ့စကားပြောတယ်အဲ့ဒါနဲ့ပေါင်းသိတယ်တကကြီးမှန်ပါအဲ့ဒါနဲ့ပေါင်းသိတော့တကကြီးဝေဒနာရောဝေဒနာတော့နဲ့ဝေဒနာကိုရုံနဲ့စကားပြောတယ်ဒီဝေဒနာနောက်ကြတော့မုန်းတာလေမှန်ပါမုန်းတာပါအတုပကိုမကြည့်ချင်တော့ဘူးမှန်ပါစိတ်ကလေးတီးလာပြီမှန်ပါလက်ဦးတော်ကတော့မိမမြင်မိမသိတဲ့စိတ်ယောက်ျားမြင်ယောက်ျားသိတဲ့စိတ်ခွေးမြင်ခွေးသိတဲ့စိတ်ဝဲမြင်ဝဲသိတဲ့စိတ်ကြက်မြင်ကြက်သိတဲ့စိတ်အဲ့ဒီစိတ်တွေကိုအဘိညာဉ်နဲ့ပြောင်းယူလိုက်တဲ့လောကုတ္တရာဝိပဿနာညာဝိပဿနာစိတ်ဝိပဿနာပညာအဘိညာဉ်နဲ့ပြောင်းယူလိုက်တဲ့မှန်ပါမြင်လိုက်တဲ့အချိန်ကလည်းဒီလိုသိရမယ်ကြားလိုက်တဲ့အသံလည်းအတုပအသံမှန်ပါနားလိုက်တာလည်းအတုပအနာမှန်ပါအတုပစားလိုက်ကြရတာလဲအတုပါမှန်ပါထိလိုက်ကြလဲအတုပါမှန်ပါသိလိုက်ကြလဲအတုပါမှန်ပါနာလက္ခဏာမြင်တဲ့ပုဂ္ဂိုလ်ကြတော့အော်မြင်လိုက်ကြလဲဝေဒနာယောဝေဒနာတော့ဝေဒနာကြီးကြားလိုက်ကြလဲအသံလဲဝေဒနာနာနာလဲဝေဒနာစားတာလဲဝေဒနာထိတာလဲဝေဒနာသိတာလဲဝေဒနာယူတာလဲဝေဒနာပောက်တာလဲဝေဒနာအိပ်လိုက်တာလဲဝေဒနာဓာတ်လက္ခဏာမြင်တဲ့ပုဂ္ဂိုလ်ကမြင်တာလဲသဘာဝတာကြားလိုက်တဲ့အသံလဲအသံသဘာဝတာနာမ်တာလဲအနတ်သဘာဝတာစားလိုက်တာလဲရတာသဘာဝတာထိလိုက်တာလဲအတွေ့သဘာဝတာသိလိုက်တာလဲဓမ္မသဘာဝတာဓာတ်ကြည့်သူကသော်ရှိပါတယ်ဧကောဓမ္မတစ်ခုတည်းချင်းမှန်ပါဧကောဓမ္မဧကောဓမ္မတစ်ခုတည်းတဲ့နော်အဲ့ဒီလိုရှုသွားလိုက်တော့ဒကာကြီးမိမရဲ့ယောက်ျားရဲ့လို့သူစိတ်ဖြစ်သေးလားဖြစ်တော့ပါဗျာဒါအပင်ကြီးရမတော့ဘူးလားရပါပါနော်စိတ်ပြောင်းပလိုက်မှန်ပါလက်ဝတော့ကတီးနေတဲ့စိတ်ကမိမယောက်ျားခွေးချောင်းကျက်တီးနေအခုဝေဒနာရောဝေဒနာတော့ဝေဒနာခဲပေါ်တီးပါဝေဒနာဝေဒနာခန္ဓာပေါ်မတီးမတော့ဘူးလားတီးပါပါလေဗျာဝေဒနာပေါ်မတီးပါမှန်ပါအတုပမြင်တဲ့ပေါ်အတုပပေါ်စိတ်ကလေးတီးမတော့ဘူးလားတီးပါပါလေဗျာဓာတ်မြင်တဲ့ပေါ်ဓာတ်ပေါ်တီးမတော့ဘူးလားတီးပါပါတီးသွားတဲ့ဥစ္စာဒါမဲမှန်ပါနော်အဲ့ဒီတော့ဥပါဒံတရားတွေကိုလောဘဒေါသမောဟဆိုတဲ့ဥပါဒံဖြစ်နေတဲ့သင်္ခါရဒုက္ခကြီးချုပ်မနေဘူးလားချုပ်နေပါဗျာချုပ်နေတယ်မှန်ပါအဲ့ဒီလိုချုပ်မှန်းသိရတာမှန်ပါနော်ဖြစ်ပြည့်မြင်ပြီလေမှန်ပါသင်္ခါရချုပ်ပြီဆိုတာသိပြီလေမှန်ပါငါဘာချုပ်သွားပြီလဲငါဓာတ်လက္ခဏာပေါ်မှာတည်ပြီရုပ်လက္ခဏာပေါ်မှာတည်ပြီဝေဒနာခန္ဓာပေါ်မှာတည်ပြီအဲ့ဒီလိုစိတ်ကလေးကိုဇာအပင်ကြီးပြောင်းလွှဲတာမှန်ပါအဲ့ဒါသင်္ခါရကပြောင်းနေတာနော်အဲ့တော့ပြောင်းပုံပြောင်းနေလေဆိုတဲ့ဥစ္စာလေးကိုအခုတရားဓမ္မများအခုပေးနေတာကဟောအတုပကမ္မထံကိုပေးတာမှန်ပါနော်မှန်ပါအတုပကမ္မထံပေးပုံပေးနေနော်မှန်ပါဝိပဿနာကုပုံကုနေမှန်ပါနော်သမထနဲ့ဝိပဿနာဆိုတာသမထကလည်းဥအခြေခံမှန်ပါအခြေခံအဲ့အခုယောဂီတွေကိုတရားထိုင်လိုက်ဘယ်လိုထိုင်ခိုင်းကနဦးဇတ်စိတ်ကလေးအာနာပါနာသတိတွန်းတဲ့သဘောကန်းတဲ့သဘောတွန်းတဲ့သဘောကန်းတဲ့သဘောဓာတ်တိလိုက်ပါမှန်ပါနော်တုံးတဲ့သဘောလေးကန်တဲ့သဘောလေးသိလိုက်ပါလို့ဒီလိုခိုင်းတယ်မှန်ပါအဲ့ဒါဒီစိတ်ကလေးကဘယ်မှမသွားသေးနဲ့တုံးတဲ့အပေါ်မှာတည်ပါစေမှန်ပါကန်တဲ့အပေါ်မှာတည်ပါစေမှန်ပါနာယူဝက်တော့ပေးမှန်ပါရှိုးတုံးတာလေးသိကန်တာလေးသိတုံးတာလေးသိကန်တာလေးသိတုံးတာလေးသိကန်တာလေးဒီတစ်စီတည်းရှိတာမတည်ပဲနဲ့မထွက်ချင်းနဲ့မတည်ပဲနဲ့မဝင်ချင်းနဲ့အဲ့ဒါဘာလဲဆိုတော့လော့ကီသမထရွယ်မှန်ပါစိတ်ကလေးငြိမ်တော့မှန်ပါစိတ်ကလေးတည်ချီတော့မှန်ပါအဲ့ဒီလိုတည်သွားပြီဆိုတော့ဝိပဿနာကုတော့မယ်မှန်ပါဝိပဿနာတင်တော့မယ်ဝိပဿနာအပင်ဉာဏ်ပြောင်းပြီမှန်ပါစိတ်အစဉ်လေးပြောင်းတော့မယ်မှန်ပါတချို့ဘယ်လိုပြောဆိုဝိပဿနာဆိုတဲ့ဥစ္စာပြဆူးနေရလားဒီလိုပြောတယ်မှန်ပါလက္ခဏာတင်တာဆူတာပေါ့ဗျမှန်ပါကိုယ့်ဟာကိုယ်လက္ခဏာတင်ပြီးလို့ရတာမဟုတ်ဘူးမှန်ပါဆရာမမရှိဘဲနဲ့ဘယ်လိုလုပ်တယ်မရပါဘူးနော်သူ့စိတ်ကတော့ဒီစိတ်မှမဖြစ်ဘဲနဲ့မှန်ပါအဲ့တော့ဒီစိတ်မဖြစ်တော့ဒီစိတ်ကိုပြောင်းဖြစ်မယ်အပင်ဉာဏ်နဲ့ပြောင်းဖြစ်အဲ့တော့အနာကနေပြီးထိုင်ပြီးတော့ကိုယ်တခါအဲ့ဒီစိတ်ကိုပြောင်းဖြစ်မှန်ပါဘယ်လိုစောင့်ပြောင်းဖြစ်ရတယ်ကဲယောဂီနာယူဝက်စီသွားပြီမှန်ပါဝိပဿနာကုဘုံမှန်ပါဝိပဿနာကုဘုံဆိုတော့အတုပလက္ခဏာတင်တော့မယ်မှန်ပါဝေရณะခန္ဓာတင်တဲ့ပုံကတော့ဝေရณะခန္ဓာကိုလက္ခဏာတင်တော့မယ်မှန်ပါနော်ယုတ်လက္ခဏာတင်တဲ့ပုံကိုယုတ်လက္ခဏာတင်ပေးတယ်မှန်ပါအတုပလက္ခဏာတင်တဲ့ပုံကိုအတုပလက္ခဏာတင်ပေးတယ်မှန်ပါသမထကနေပြီးဝိပဿနာကုပြီးတော့ဝိပဿနာကုဘုံမှန်ပါနော်အထူးတလဲလုတ်ပြီးကုရတာမဟုတ်ပါဘူးမှန်ပါအဲ့တော့ဝိပဿနာဆိုတဲ့ဥစ္စာတခါတည်းကိုအာနာပါနသတိအာနာပါနသာစိတ်ကလေးငြိမ်အောင်ယူလိုက်တော့ဒီစိတ်ကလေးကနေပြီးတည်ကြည်မှုရှိရင်ငါဒီဘက်စိတ်ကိုကြောင်းလိုက်လို့ရှင်အဘယ်ရင်စကားရပါလားမှန်ပါဒီစိတ်တည်ပါလားဒီစိတ်တည်ကြည်မှုရှိရင်ဒီဘက်စိတ်ကိုကြောင်းခိုင်းလိုက်ရှင်တည်ပြီဆိုတဲ့ဥစ္စာကိုအဘယ်ရင်ရပြီဆိုတဲ့ဥစ္စာကိုသူ့စိတ်ကိုကြည့်မှန်ပါ
นายเวลาอชุคันเนี่ยดิสิกลิฮะตัวตนาลิดีกานาลิดีตนาลิดีกานาลิดีไอ้ดิโลตีเนี่ยองค์สาวกตะเสกกุจิมาๆเสกจิเนี่ยเวลาที่มาดิเสกกะตีบล่ะเบยมามาตั้วบุล่ะสอดิเสกกุจิตีมาๆดิเสกจิเนี่ยโหมอเสกขึ้นเนี่ยโหตะคาแท้กูชูเยชูเยเนี่ยนายเยไม่อยากได้กูเปี่ยวบ่เหมียวมาๆมอเสกขึ้นไม่อยากได้ซันเสกกุตีมาไอ้ดิโลตีเนี่ยเสกจะเปี่ยวกูบ่ตนากูมาๆแกกูบ่ตนาบ่าวดา แล้วอุดมอ่ะตวนากานาลิบ่สิกขิตีนี่แหละบ่ล่ะมามาตีนี่ล่ะไอ้ตีนี่ล่ะก็ล็อกเอาท์เตียเนมาเกลีตามาผิดอ๋อเบญญะเสกกูเปียวมามาวิปัตตนาสิกเจ้าน้อมามาถ้าชื่อเสียรอจีนี่เยยแท้ละสีตาครับเป็ดควินสีกาผิดควินสีผิดควินสีกาเป็ดควินสีมามาเป็ดควินสีกาผิดควินไม่สีครับอะกูเป็ดสุบังกาละมา เปี้ยมามามาอกูเป็ดเต๋ซื่อได้องค์สาก็บะซะเปาะเป็ดลงไม่อยากกูมามาอกูปอกกูนี่ตุ๊มยาเตยโลมาตาจี้อะค้องเนี่ยแท้ซะดาตุ๊มยาเตยเด๋โลดิโลเทินน่ะมามาตุ๊มยาเตยบีโลเทินเนี่ยงาတော့ไม่เตยเตยบูมามาตุ๊มยาတော့ปုတ်တယ်งาโกတော့งาတော့ไม่ปုတ်เตยบูอะค้องเหมยโลดิโลเทินน่ะมามายกปอมาซวยนั้นเนี่ยอัดดามามานะมามายกปอมาซวยเนี่ยมามาตุ๊มยาတော့อะค้องนี่แหละตะคาแต่จั่นดอเตยใหญ่โลตามวยเตยใหญ่โลไล่ปို့ดาบ่ปို့
မပေါ့ဘူးမှန်ပါသူများသေးတယ်ငါမသေးသေးဘူးမှန်ပါဒီလိုဆိုတော့ဒီလိုထဲနေတာဒီလိုထဲနေပါလားရုပ်ပေါ်မှာဒီအတုပရုပ်ကြီးပေါ်မှာပြောဒီလိုထဲနေတယ်နော်အဲ့တော့သူများသေးတယ်ငါမသေးသေးဘူးသူများပုတ်တယ်ငါမပုတ်သေးဘူးပြည့်စုံပါကာလမှာဒီခန္ဓာကြီးမှာလောဘကဒေါသရဲ့မောဟရဲ့ဥပါဒံတရားကြီးဖြစ်နေတဲ့သင်္ခါရဒုက္ခကြီးကိုဥပါဒံရုပ်တွေချုပ်ကုန်အောင်ပြစ္ဆုတ်ပါကာလမှာတခါတည်းအကောင်းစိတ်ကနေပြီးတော့အပြက်ကိုဖြတ်ပြီးဝိပဿနာဉာဏ်ဝိပဿနာစိတ်ဝိပဿနာပညာဖြစ်အောင်တခါတည်းအပြက်ဖြူချရဲ့မှန်ပါလက္ခဏာတည်းမှန်ပါတန်ត្រာလာဆန်းပြက်တဲ့ကဒကာကြီးတို့ရုပ်ပေါ်မှာဆွဲလာတယ်မှန်ပါဘယ်ရုပ်ပေါ်မှာဆွဲလာတဲ့ကိုနော်ဘယ်ရုပ်ပေါ်မှာဆွဲတဲ့ကိုခန္ဓာကိုယ်မှာဆွဲလာတာနော်ကိုခန္ဓာကိုယ်ဆွဲလို့သူများဆွဲလာမှန်ပါဘာကိုဆွဲထားလဲတဲ့သင်္ခါရဖြစ်တာရောမှန်ပါငါကိုငါချီငါလက်ငါကောင်းငါယင်ပငါကြောငါတင်ပငါချီစလုံးငါပေါအဲ့ဒါလေးဆွဲမှန်ပါဘာကိုမြင်လို့ဆွဲတာလဲအကောင်းမြင်မှန်ပါအကောင်းမြင်တာကိုလက်အကောင်းချီအကောင်းကိုအကောင်းကောင်းအကောင်းမြင်တော့ဆွဲရောမှန်ပါအဲ့ဒီဆွဲလာတဲ့ဥပါဒံရဲ့စိတ်ကိုလက်ချီဆွဲနိုင်အောင်မဆွဲနိုင်အောင်ပြောင်းပြစ်ဘာလို့ကြောက်ကြဲတခုတည်းတဲ့အေကောဓမ္မတခုတည်းတဲ့ဖြစ်အောင်လက်ဝါအေကောဓမ္မတခုတည်းတဲ့မဖြစ်ဘူးမှန်ပါစိတ်ကသင်္ခါရတွေမျက်စိမြင်မျက်စိတည်တဲ့စိတ်မျက်ခုံးမွေးမြင်မျက်ခုံးမွေးတည်တဲ့စိတ်နှရွက်မြင်နှရွက်တည်တဲ့စိတ်နှာခေါင်းမြင်နှာခေါင်းတည်တဲ့စိတ်ပါးစပ်မြင်ပါးစပ်တည်တဲ့စိတ်လက်ပင်မြင်လက်ပင်တည်တဲ့စိတ်လက်မြင်လက်တည်တဲ့စိတ်ကိုယ်မြင်ကိုယ်တည်တဲ့စိတ်ကြောမြင်ကြောတည်တဲ့စိတ်ခြေစလုံးမြင်တော့ခြေစလုံးတည်တဲ့စိတ်ပေါင်းမြင်ပေါင်းတည်တဲ့စိတ်စိတ်ကသင်္ခါရတွေဖြစ်မနေဘူးလားဖြစ်နေပါရဲ့ဗျာအဲ့ဒီစိတ်ကသင်္ခါရတွေဖြစ်နေတော့ဥပါဒံရုပ်တွေမဖြစ်ဘူးလားဖြစ်ပါလေဗျာဖြစ်ကုန်ပြီလားမှန်ပါအဲ့ဒီဥပါဒံရုပ်တွေဖြစ်နေတဲ့စိတ်သင်္ခါရတွေချုပ်သွားအောင်ရုပ်သင်္ခါရတွေချုပ်သွားအောင်ဥပါဒံရုပ်တွေချုပ်သွားအောင်ဝိပဿနာတင်လိုက်တာမှန်ပါဘယ်လိုတင်လိုက်လဲအေကောဓမ္မတစ်ခုတည်းပြောင်းဘယ်လိုလဲခန္ဓာနှလုံးသွင်းကြည့်မှမြင်တာစိတ်ပြောင်းရတာမှန်ပါစိတ်ပြောင်းတော့ဘယ်လိုလဲလက္ခဏာတင်လိုက်ဒကမာကြီးတွေဒကာကြီးတွေအခုလက်ရှိွက်ပေးနေတာမှန်ပါဒကမာကြီးတွေကြည့်လိုက်စားခေါ်ပြီးစိတ်ကိုဟောကငကိုတော့ကပင်ကိုစိတ်ကလေးကအာနာပါနာတတိတောနာလေးသည်ကာနာလေးသည်တောနာလေးသည်ကာနာလေးသိနေတဲ့စိတ်ကတီးပြီမှန်ပါတီးတော့အဲ့ဒီစိတ်ကိုပြောင်းတော်မယ်မှန်ပါခေါ်ယူပြီးလက္ခဏာတင်ပြီလေမှန်ပါဓမ္မကြီးကြီးစိတ်ကလေးအပေါ်လောက်စိတ်ကလေးဟိုသွားတည်သွားတယ်မှန်ပါမန္တလေးရောက်ချင်းရောက်ရောက်နေပါအခုဟောမှာဘကုတ်ရောက်ချင်းရောက်မှန်ပါဒီစိတ်ကလေးကနှိမ့်ဆူရောက်သွားတာရောက်ပါအဲ့တော့ဒီစိတ်ကလေးကိုအပြင်းမဲ့ထုတ်ခိုင်းတယ်မှန်ပါအဲ့ဒီစိတ်ကလေးကိုခန္ဓာငါးပါးကွဲပြီလေယုပ္ပခန္ဓာဝေရณะခန္ဓာသိညခန္ဓာသင်္ခါရခန္ဓာဝิญญาณခန္ဓာနံခန္ဓာ၄ပါးယုတ်ရခန္ဓာ၅ပါးရှိပါလေမှန်ပါဒီနံခန္ဓာ၄ပါးရှိနေနေလို့ဓမ္မကြီးတွေဒီခန္ဓာကြီးကမပုတ်သေးတယ်လို့ထင်နေတာမှန်ပါအဲ့တော့နံခန္ဓာ၄ပါးခွာလိုက်ပါနံခန္ဓာ၄ပါးခွာလိုက်လို့ရှိရင်စိတ်ကလေးအပေါ်ကနေသိပြီးတော့ကိုယ်ယင်ပတ်တော်၎င်းမျက်ခွတ်တော်၎င်းလက်တော်၎င်းပေါင်တော်၎င်းခြေစလုံးတော်၎င်းအပေါ်ကသိပြီးတော့ကြည့်လိုက်စာမှန်ပါစိတ်ကြောက်လိုက်မှန်ပါအာနာပါနသတိကိုမယူပါနဲ့တော့အဲ့ဒီမသိနဲ့တော့အပေါ်ကနေသိပြီးတော့တဏှာတဝီထိတဲ့စိတ်ဇောစိတ်နဲ့ကြည့်လိုက်မျက်စိနဲ့မကြည့်နဲ့စိတ်နဲ့ကြည့်လိုက်စမ်းဆိုတော့စိတ်နဲ့ကြည့်လိုက်စိတ်ကမြောင်းကြည့်လိုက်ပါလက်ကမြောင်းကြည့်လိုက်ပါမှန်ပါ
call me sick of me, me and a sick of Piao. Unadoma don't a kind of soda say. Don't a kind of soda say, and if you are. Kako kana goji, yes, you make up a sick of me away. The Gamaji, the Gaji, let go the sick of me on Jay. Miaquago, come Yaquago, sick of me on Jay. Yambago, sick of me on Jay. Baiko, sick of me on Jay. Bongo, sick of me on Jay. She's a little more sick of me on Jay. Say it is sweaty. Not Yogi Yabra. Say it in you. Say it in the swell Yabra. Hey, look, you got sick young little. Baiko, sick up, meow, jay, so the cut up, shoot up, shoot up, sick up, by your boy. Sick young man. Oh, now, Yogi, sick young Yabi, call Yabi. The Gamani is Baiko, sick up, young, the Bible, sick little you all. Baiko, sick up, young jay, we better not tame me. We better not good as the era. No, we better not tame, we better not good as the little Kuma Yad. No, and now they feel Kumi my yard. No, say yes, say young Mari, Samari, Mamma, she may never cut it, and not cut to my yard. And not come, don't do how to let, do how to tie it, Dora Jaja, who need a cool, do how to tie it, Maria. Wow, Lisa be bare lady in a body, the six hour lady in a wet lady, wow, Sabida, and Mapido Nate, Dora, a be body, the bandy. Yana, no. They are when they bogo do my amale, Zaina, Sabi, Zaina, A, Peter, Wawa, Jumu, did a piano, but I'm saying, let's go, phone it, young Nadila. Maddie, very, give it a coma, Lazaro, Mahoma. Don't I'm Yashi, Lazaro, Mahoma. Lova, Gozaro, Mahoma. No, Moha, Lazaro, Pama, Lemelo, a Jew machine. No, Lova, Dora, Mohama, Mahoma, and the cinema. ไอ้เหรอเตย่าน่ะจิ่นน่ะจิ่นเนี่ยแหละตะกาจิปิงโกสิกก็ไม่เปี่ยวดอกบายาครับไม่เปี่ยวปิงโกสิกจิ้วเปี่ยวมานะปิงโกลောบะดอดะโมหะဆိုတဲ့ปิงโกสิกจิ้วเปี่ยวมาไอ้นี่หากผิดนี่เดตังฆราลาซันเจตะกะปริศนามุขบะเลบิอุปาทานเตย่าดิผิดน่ะครับไอ้นี่สิกโกตะคาเดตะกะมาดิตะกาดิอะเส้นตังฆาดิเปี่ยวไปครับไบโกสิกกามีอองจิเปี่ยวมี Baik lego miaoji, leve miaoji, nyekwe miaoji, bangu miaoji, chidalo miaoji, say call nida. Call nida, hose go piao nida. Hose go to call you da. Ah, na yogi say piao me la, ji nida say go. Baik go miaoji, baik go miaoji, baik go sega miaoji, baik go sega miaoji, baik go sega miaoji, baik say piao la. Baik go piao nida. Baik go say piao nida, oh, na yogi baik go say yao nida. Baik go sega ji nida. By God, say, you know, say, you know, I just call it. We were not in them. Eh, Lute Lushi and Bega, and you saw both of that. We were not in them. Lute and Bega, and you saw both there. Uri, Pope Uriga, and you saw both there. Asadi, Asahong, and it be Puapi, the Kade, who Pope, Uri, Puapi, Lamongi, Upsi Lavi, Uri, Pualavi, Uri, Puara, Pualavi. Uri Puarabi, say call me. Timmy, a penny, tell me. We better have any call. When I don't have Baiko me on G, Baiko Sigami on G, Baiko Sigami on Sigo Yomi. Oh, Yoko Yokainamo. Now say John and Yoba Yome. Yok Sigo Yonja, say a Jodia Jong, Yoko Jodia Sim. Yoko Jodia Jong Janito, Naturu, Makanano, Ubata, so told him. Every you know a Jong Jo, Tombabu, P. Baiko me on G. Baiko Miaoji, Baiko Chili, Baika Nebido Uji Puarabi, Lute and Begale Asade, Sahama Puabi, Takada Uji, Lamano Jebi, Uji Puarabi, Uji Puarabi, Bai Nesiga Nebi, U Puara Yawa, Uri Puarabino, Tino, Uo Puaraji Goji, U Puaraji Goji, Puaraji Goji, Uri Puarabi, Puarabi, U Puaraga Nebi, O Athedi Puarabi, Asoki Puarabi, Puarabi. Again, a soldier at Puarabi, Uji at the Puarabi, Baiki, Pong Lavi, Pong Lavi, Pong Lavi, call me, Timmy, Pong Lavi, a penny, don't worry. Baiki, Pong Lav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 i, Yambajiga, Mong Lavi, Lady Garabi, a penny, don't worry. Lady Garabi, no, Garabi, no, say, swear at Yam. Lady Garabi, Garabi, Yambaji, Mong Lavi, Baiki, Pong Lavi, I Yambajiga, New Mabi, Webby, Milo Uji, Tarabi, Nepojiga, Garabi, Nahonia. Puarabi, Nahomiga, Lanibi, Pazakia, Tolabi, Edilus, Abinian, Delado, Say Swellyabi, Hosamari, Exchange, we were not danger. We were not danger, Tukanagoji, the Kaidego, Nagoro, Akomi, let Chico, Miene, Uzaji, Sumada, Dumi, Mayo,
เนี่ยแต่ลักษณะตื่นขาโกลักษณะยุคลักษณะปองตื่นไปแล้วลักษณะนี้ปอล่ะยอดีปุ๊บดีลักษณะนี้อสุภะลักษณะก็ปุ๊บมั้ยหมกล่ะกั่วมั้ยหมกล่ะมาๆครับอาตานี่หนีกั่วมั้ยหมกล่ะมาๆครับเนาะอปุ๊บนี่อยู่จ้ามั้ยหมกล่ะเอ้ดีโหลစိတ်ပြောင်းလိုက်တော့ဝိပဿနာဖြစ်မတော့ဘူးဖြစ်သွားပါဗျာအဲ့ဒီလိုလက်ဦးကခေါ်ယူလိုက်တဲ့စိတ်ကအကြောင်းမှန်ပါဘူးယုံကြည်ကသဘာဝပေါ်လာတဲ့ဥစ္စာကြီးကဘာလဲတဲ့သူတိုင်းကြတော့ပြတ်တာမဟုတ်ဘူးမှန်ပါလက္ခဏာပေါ်တာမှန်ပါလက္ခဏာပေါ်အောင်စလုံးသွင်းပြီးတော့လက္ခဏာတင်လိုက်တာလက္ခဏာတင်တော့လက္ခဏာစိတ်ဖြစ်တော့လက္ခဏာရုပ်ပေါ်ရတယ်မှန်ပါအဲ့ဒါတချို့ကတော့သမထကြီးတယ်ဘာအမောင်းထားရလျှောက်မှန်ပါမသိရပြောတာလက္ခဏာတင်တဲ့ဥစ္စာလက္ခဏာပေါ်တဲ့ဥစ္စာသမထလားမှန်ပါဗျာနော်လက္ခဏာပေါ်ဖျားကသမထပေးတယ်ဥစ္စာပြောပြအောင်မင်းတော်ပါဗျာသီရိမာသီရိမာမှန်ပါသီရိမာသမထကနေပေးတာမှန်ပါသမထပေးပြီးတော့ဝိပဿနာကုဖို့မှန်ပါနော်အဲ့တော့မြတ်စွာဘုရားဟာတောနေဓမ္မရောက်တယ်ဘုရားကတင်ပြတော့ယဟန္တာတွေပေါ့လေမှန်ပါအဲ့တော့တောနေယဟန္တာရနေဆိုတော့သီရိမာဇီဝကနှမကလည်းဟိုတုန်းကတော့အတိတ်ကကာမကောင်းတော့မှန်ပါပစ္စာမဘဝဘုရားအနချောတယ်လို့ပြောတယ်မှန်ပါတခါမြင်ဘူးလားမမြင်ဘူးပါဗျာသိချော်တယ်လို့ပြောသူကပြောတာကြားတာပါဘုန်းကြီးတွေပြောတာကြားတာပဲစာတတ်တဲ့ပုံစံတွေပြောတာကြားတယ်သီရိမာတဲချော်တယ်လို့ပြောတယ်ပြောကြပါဗျာအဲပြောတာကြားတယ်ဥပထောင်းလည်းပြောတာကြားတာကြားတယ်သီရိမာတဲချော်တယ်လို့ပြောတယ်အဲ့ဒါနဲ့ဆွမ်းစားပင့်တယ်ဘုရားကိုဆွမ်းစားပင့်တော့အဲ့ဒါဆိုရဟန်းဆုံးချိန်နဲ့ဘုရားနဲ့ကြွားသွားမှန်ပါကြားသွားတဲ့အချိန်ခါကြားတော့ဟိုကြားတော့သီရိမာကမမာမှန်ပါမမာတော့ဟိုတုန်းကအနံ့ချော်တဲ့သီရိမာကိုမှန်ပါအနံ့ချောတဲ့ဥစ္စာကြီးမကြမ်းမာတဲ့အချိန်ခါတော့သဘင်လေးတွေကလည်းဖုံးယူဖားရပါ့လေမှန်ပါမခော့မတရုပ်လေးပေါ့မှန်ပါအဲ့ဒါလေးကိုတခါတောနေရဟန်းတစ်ပါးကနေပြီးတော့အမတန်ကိလေသာတောင်းချမ်းတဲ့လန်တရဲကိုတော်ပါပါလားမှန်ပါလန်တရဲကိုတော်မှန်ပါလန်တရဲကိုတော်စိတ်ဖြောင်းညာလန်တဲ့စိတ်မထိန်နိုင်တဲ့ကိုတော်ပြောတာမှန်ပါဘုရားလက်ထက်ကလည်းရှိတယ်မှန်ပါအခုမဟုတ်ပါဘူးအခုတော့မရှိပါဘူးမှန်ပါဘုရားလက်ထက်ကလန်တရဲကိုတော်ပါပါလားတပါးပါပါလန်းတရက်ကိုတော့ဟုတ်ပါတကမအမြင်လိုက်တော့ဟိုမှာအတုပမမသိဘူးမသိပါဘူးဝေဒနာဝေဒနာကမမသိဘူးမှန်ပါဝေဒနာရုပ်ဝေဒနာတို့ဝေဒနာခဲကြီးမမသိဘူးမှန်ပါသူကထင်းနေတာကမိမထင်းနေမှန်ပါအဲ့တော့လန်းတရက်စိတ်လန်းတရက်ကိုတော့ပါတော့ရဖရားနဲ့ပါပါတော့တခါတည်းဟိုရောက်တဲ့အချိန်ကတော့သီရိမာတကမကလည်းပဲသဘင်လေးကဖိုးယူဖားရမယ်ဆိုတော့မညမမာတော့အခန်းပေါက်ကလေးကညှော်ပြီးတော့ဆွန်းစားတဲ့ရှင်ကြည့်လိုက်တော့အဲ့ဒီတော့နေလန်းတရက်မြင်သွားတယ်မှန်ပါမြင်သွားတော့ဆုံးမသားလေတော့မှန်ပါဖယုတ်ဖယဲလေးနေတော့သိစတာပေါ့မှန်ပါဒါပြန်ရဟန္တာတွေကစားပြီးတော့နောက်ကြတော့ဆုံးနေစားပြီးတော့အဲ့ဒီဖုံးကြီးအဲ့ဒီရလန်းတရက်ကိုတော့ဆုံးမစားရမှန်ပါမစားတော့တခါတည်းကိုပြန်တော့မယ်ပြန်ကြွဆုံးနေပါလိမ့်ဒီပြင်ဖုံးကြီးတွေစားပြီးတော့ကိုတော်တွေကစားပြီးသံဃာတွေကစားပြီးတော့သူမစားရဘူးမစားတော့တခါတည်းအသာလေးလက်ကုပ်ပြီးတွဲပြီးခေါ်သွားမှန်ပါခေါ်သွားပြီးသူ့ကိုယ်နဲ့သူ့တွင်းထားတာမှန်ပါသူ့ကိုယ်နဲ့သူ့တွင်းထားတော့အဲ့ဒီကိုတော်လန်းတရက်လန်းတရက်စိတ်ပြောတယ်စိတ်ကပြောင်းပြီးဘယ်စိတ်ပြောင်းလဲအဲဝင်ရကြည့်ပေါက်ပြီးပဇက်ကတပြည့်ပြည့်တယ်ဒါကြောင့်မလို့လူကြီးသူကြီးတွေပြောတာမှန်တယ်မှန်ပါကြိုက်လည်းမရှက်ဘူးတဲ့မှန်ပါငိုက်လည်းမရှက်ဘူးတဲ့ငိုက်လည်းမရှက်ဘူးဆိုတာဥပစေအိုးတဲ့ကူမာဒီမှာကြိုက်လည်းမရှက်၊နိုင်လည်းမရှက်ဆိုတော့တရားကသိပ်ပေးနေတာဘုရားကကြည့်။နှစ်ချက်သုံးနာရီကြည့်အောင်ညလည်းပေးတနေ့လုံးထိုင်ရတော့ကြာတော့သံဃာတွေနိုင်လာ။တက္ကမကြီးဒီလက်ချင်နေနိုင်လာ။နိုင်လာဘယ်လိုနိုင်လာလဲဆိုတော့ပြောနေရင်းနဲ့နိုင်တာပြောတယ်။ဒါကြောင့်လို့နိုင်မရှက်ဘူးဆိုတော့ဟုတ်တယ်။သံဃာတွေဒီမှာပြောနေတာအရှင်ပြာများကြိုးစားပါဗျာ။မိအေးနှခါနာမဖြစ်စင်းနဲ့ဥစဉ်ကတော့ရတဲ့ကျင်းလို့ပါမိအင်းနှခါနာမဖြစ်စင်းနဲ့အရှင်ဘုရားမြတ်မိအင်းနှခါနာမဖြစ်စင်းနဲ့မိအင်းနှခါနာအဲ့တော့တပားအလျှောက်တယ်မိအင်းနှခါနာဆိုဘယ်လိုလဲဘုရားအဲ့လိုပြောမိအင်းနှခါနာဆိုဘယ်လိုလဲမိအင်းနှခါနာသိကျင်တာကိုတော့သိကျင်တယ်ပါတယ်ဘုရားလေကတိကျင်ပြောမယ်လို့မိအင်းနာဟာဟိုတကာကြီးတွေတကမာကြီးတွေကမိအင်းတခါနာဗျာအရှင်ဘုရားမြတ်ကမိအင်းနှခါနာတကာကြီးတွေကဘယ်နဲ့မိအင်းတခါနာလဲဟင်းတကမာကြီးတွေကမိအင်းတခါနာဟာမိအေးတခါနာပေါ့လို့ဓမ္မကြီးတွေကမိအေးတခါနာဆိုလော့ကီလို့ဆိုရင်ဓမ္မကြီးတို့ကဟောဘိုင်စကုတ်လည်းကြည့်တယ်စိတ်နဲ့စိတ်ကြည့်တယ်လည်းဝက်တယ်ဓမ္မကြီးတွေလက်ပနာကြီးလည်းဝက်တယ်ဘန်ကောက်တို့ကြီးတွေလည်းဝက်တယ်စားနဲ့သမီးနဲ့ညသာတွေလည်းစားတယ်နော်စားတယ်လို့စားပြီးဓမ္မကြီးတွေနဲ့နေတယ်စားနဲ့သမီးနဲ့အိုအောင်မဲအောင်တခါတည်းဒီလိုနေတယ်နေတယ်မိအေးလော့ကီမှာသူကာမဂုဏ်ခံစားတယ်လို့သူမိအေးတခါမနာဘူးလို့အဲ့ဒီကလော့ကီအားလုံးခံစားတယ်နော်ခံစားတယ်လို့သေတော့အပေကြတယ်ပါပါသေတော့ဓမ္မကြီးဒီကလေးအပေကြတယ်အပေကြပါလောကီကာမဂုဏ်အာယုခံစားသွားတာကအဲ့ဒါကတော့တော်သေးတယ်တော်သေးပါဗျာမိရဲ့တခါနာတယ်လို့သေတော့အပေကြတယ်တခါနာတယ်လို့
အရှင်ဘုရားမြတ်ကတော့နှစ်ခါနာဘာကြောင့်လဲညစာလည်းမစားပါဘာဘယ်ကုတ်လည်းမကြည့်ရပါဘောလုံးဝဲလည်းမသွားနဲ့ပါเนาะသူများလေဒီအိုနားချောင်လည်းကိုကမထောင်ပါဘူးပါသူများလက်ပနာကြီးလည်းပတ်တော့ကိုကသိရကြပါသူများဘာကောက်လုံးကြီးဝတ်တော့ကိုလည်းဝတ်ချင်ပါမဝတ်ရဘူးเนาะမဝတ်ရဘဲနဲ့အောက်ပြီးနေရတဲ့ဥစ္စာအဲ့ဒါတခါနာလို့မေးတာတခါနာเนาะညသာစားခြင်းလည်းမသားရဘူးပါပါညကိုမောင်တော်မနဲ့နေခြင်းမနဲ့မနေရဘူးပါပါဘိုင်စကုံးကြည့်ခြင်းပဲတဲ့မမအေးတို့အသာနာခြင်းနားထောင်ခြင်းလည်းမထောင်ပါဘူးပါပါเนาะဘိုင်စကုံးကြည့်ခြင်းလည်းမကြည့်ရဘူးပါပါညသာလည်းထမင်းမစားရဘူးပါပါဓကမနဲ့လည်းမနေရဘူးပါပါမင်းတခါမနာဘူးလားခံနာပါလေဗျာအဲ့ဒီပုံကောဒီလိုနေပြီးတော့သေပြန်တော့အဖေကြားပါပါနခါနာတယ်နခါဖြစ်သွားပါအဲ့ဒါဘုန်းကြီးတွေမိအိနခါနာမှန်ပါတခါတခါမိအိတခါနာဟောသိပါပြီဆရာတဲ့မှန်ပါအဲ့လိုဆိုသိပါပြီဆရာတဲ့အဲ့ဒီတော့အရှင်ဘုရားများမိအိနခါနာမဖြစ်စီနဲ့မိအိနခါနာဖြစ်မလို့လောက်ပါလောက်ပါဒီကြားတဲ့ငိုက်သေးတယ်ဗျာဇာတော့ကြိုက်မချက်ငိုက်မချက်မှန်ပါအဲ့ဒီတော့ဖရဲလက်ထက်ကပုပ်ကိုကြိုက်မချက်တော့ဘယ်လိုဖြစ်လဲဆိုတော့တခါတည်းကိုကိုရတခါတည်းပြစ်သွင်းလိုက်ရောသံဃာတွေသံဃာတွေပြစ်သွင်းတော့ဝဲရကြီးမှောက်ပြီးတော့ဗဇက်ကမြင်းတယ်သီရိမာအမနေသီရိမာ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 သွားနာမိမမဇာတိဖြစ်နေတယ်ဇာတိဖြစ်နေတယ်ဇာတိမမဇာမအကြည့်ကျရတာပဲမမနော်ဇာဇာတိဖြစ်သွားပြီဇာရောအဖေညင်ရောရတာပဲသီရိမာသီရိမာကိုမပြောင်းတော့ဘူးမမအန္တသီရိမာအမနေသီရိမာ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 ပေါ်မှာစကရစ်တီးပြီးတော့ဇာတိဖြစ်တယ်မမသီရိမာဇန်တိဖြစ်တော့သီရိမာလှတဲ့ဥစ္စာလေးမျက်စီနဲ့မြင်ပြီးအဲ့ဒီပုံမှာသာယာနှစ်သက်တဲ့လောဘဖြစ်မှန်ပါပါအဘိဉ္စမှန်ပါမဖြစ်ဘူးလားဖြစ်ပါတယ်ဗျာအဲဖယားလက်ထက်ကလည်းဒီမဲ့လန်တရရှိတယ်မှန်ပါလန်တရလန်တရစိတ်ကြီးပြောင်းတာမှန်ပါနော်အဲ့ဒီလိုဖြစ်တော့ဖယားကနေပြီးတော့တခါတဲ့အဲဇီဝကလာဇီဝကလာတော့လင်းငါရလောက်ကြာတော့သီရိမာဆုံးမှန်ပါခန္ဓာယုတ်ပြောင်းသွားတယ်မှန်ပါပြောင်းသွားတော့ဇေဝကဖရရာကြောင့်မှန်လားပါဗျာဖရနှမတော့ခန္ဓာရုပ်အစဉ်နဲ့အစဉ်ပြောင်းသွားပါပြီမှန်ပါအေးပြောင်းသွားပြီပြောင်းသွားလို့ရှိရင်မင်းနှမတော့သုတ်တံတဝသုတ်တံပြီးမမြုပ်နဲ့ခွန်ရက်လောက်ထားပြီးတော့ဒီတိုင်းသွားထားဖြစ်ထားတယ်ဖရကသိတယ်လေဟိုလမ်းတရဲကိုမြင်တာမှန်ပါလမ်းတရဲမြင်တော့လမ်းတရဲချုပ်မှန်ပါအဲ့ဒီတော့မှခွန်ရက်လောက်ကြာတော့သုတ်တံသီရိမာထုတ်မှန်ပါသီရိမာထုတ်တော့သမထနဲ့ဝိပဿနာဆိုတဲ့ဥစ္စာကိုတချို့ကသဲကတော့အာအတုပပြောလိုက်တာကတော့အတုပဆိုတာကသမထပေါ့ဗျခေါ်တာသမထမှန်ပါသဘောတရားလက္ခဏာရုပ်ပေါ်နေတာကဝိပဿနာကိုင်လို့မရတွယ်လို့မရဘူးသဘောမှန်ပါဒါကပရမတ်မှန်ပါနော်ပရမတ်ပြည့်ညာမကွဲပဲနဲ့သမထကကိုကတော့ဝိပဿနာပရမတ်နဲ့ပြည့်ညာကွဲသလိုတော့မှန်ပါရံပြောရံချမှန်ပါနော်ဖရားကအဲ့တော့သမထကိုအရင်အခြေခံပြီ။မှန်ပါ။အဲ့တော့မှသီရိမာပွားပြီးတော့သုတ်တံမှာထုတ်ထားတဲ့အချိန်ခါကျတော့ခွန်ရက်ရှိရက်ကိုရက်ခြေရက်မသာကြီးဖြစ်နေရှာကြီးတွေထွက်ပြီးလောက်တွေကလည်းမျက်စိတွေဝင်နှာခေါင်းပုတ်တဲ့လောက်တွေဝင်ပိုက်ကြီးလည်းဖောင်းပြီးတခါတည်းအကြီးကြီးစုပ်ပြီးတခါတည်းဝါမကြည့်ဝင်မလားကိုထက်ကြီးကအတုပကြီးလိုဖြစ်တယ်။မှန်ပါ။အဲ့ဒီလိုတခါတည်းဟောသွားပြီးသုတ်တံပြစ်ထားတော့တခါတည်းဖရားကနေပြီးတခါတည်းအဲ့ဒီယဟန်သုံးချိတ်ခေါ်ပြီးအဲ့ဒီယဟန်မှာခေါ်သွားမှန်ပါခေါ်သွားတော့ဖရာကနေပြီသမထပေးပြီမှန်ပါဖရာကအဲ့တော့ဖရာကလေလံပြစ်မှန်ပါသီရိမာလေလံပြစ်မှန်ပါဒါကြောင့်လေလံပြစ်တယ်အခုလည်းပဲအစိုးရမင်းမြန်လေလံမပြစ်ဘူးလားပြစ်ပါလေဗျာလေလံပြစ်နော်မှန်ပါအစိုးရလေလံပြစ်တယ်မှန်ပါဖရာကလည်းလေလံပြစ်တယ်မှန်ပါဒါကြောင့်မို့ဖရာလက်ထက်ကလေလံပြစ်လို့အခုလည်းလေလံပြစ်နေတာမှန်ပါနော်ဖရာလက်ထက်ကတော့တို့သီရိမာတော့လေလံပြစ်သေးတာမှန်ပါအဲ့တော့ဒီသီရိမာဟာအတိတ်ကလာတော့ကတော့တခါကြီးကမင်းစိုးရာသာမင်းညစ်မင်းသားတွေဟာအပြင်သူကပြစ်တစာမှပြစ်နေတော့ဒီမဲ့တညနှားလို့ရှင်အသဗျာသသိမ့်မှန်ပါတညမှန်ပါတပြစ်စင်းရာသူ့ကိုမတတ်နိုင်ဘူးတတ်နိုင်ပါတညနှားလို့ရှိရင်ပြစ်အသဗျာသသိမ့်နဲ့မင်းညစ်မင်းသားနော်မှန်ပါအဲ့တော့ဖရာကတခါတည်းအဲ့တော့သီရိမာအလောင်းနာကပ်ပြီးတော့ယဟာသုံးချိတ်ကိုအဲ့မပြမှန်ပါရဟန်းတို့ပြည်ရီမှာဟိုတုန်းကတညတန်ရင်ငှားလိုက်တဲ့ဥစ္စာအသဗျာသသိမ့်မှန်ပါအသဗျာသသိမ့်ပြီလို့ရှိရင်ငါအခုတညမဟုတ်ဘူးအပိုင်ပေးမယ်မှန်ပါဘယ်လိုယူမလဲဘယ်လိုဆွဲလာ
叫他们叫。妈妈。没叫。没叫啊。没叫了，哎呀，他变味了，他呀的，呀喊着。啊，他呀，他这嘛没那么多钱。啊，他呀，俺着。妈妈。俺着。妈妈。那，哎呀，阿爸没没。妈妈。不，我们走。妈妈。没弄，红马怎么的？这里嘛，人家偷偷被骗了。哎，阿老怎么查有？哎，查有，明年的阿都把有这个做了。妈妈。哎，就明年的该怎么查？妈妈。那，哎，就明年的怎么查？妈妈。阿都把搞有明年的怎么查？哎，怎么查啊？你比尾巴在哪片嘛？妈妈。那，把他妈倒了。妈妈。哎，你说，他家个红马所有骗的，怎么查必要？那。妈妈。哎，说，力量别抓来的，阿咱别阿咱怎样的，比如阿咱别阿当。啊，咱们家俺当官的比那当官，那当官俺那比着他看着他当，他当官那比着俺当，俺当官那比着对吧？俺呀，俺呀，俺那比哎，就家家多的甩卖都没去，妈妈，甩卖都没去了嘛，哎，就嘛，他家俺那比那可难点了，妈妈，这爷阿祖吧，妈妈，那爷阿祖吧，妈妈，龙爷阿祖吧，妈妈，李爷阿祖吧，俺爷阿祖吧，妈妈，别，妈妈，别来这警察叫了，哎，行吗？地里马后头嘛，阿妈当，没你没那里阿咋阿咋比阿咋在背头嘛，看那阿吧，有白看那也。